Isayo. Isayo. Hotu. Hotu. Abhamati natambhatita. Alume deya ayubyu nayuja pusojarapo. Yeni tadana ro nina thang aya chao se to. Goza tagri thang thong ya shise takunin ro la di chom aya. Kare nina thang saku di se mala da se chao ye. Tanin lani. Yang udani tadji san ကံမြင့်ကြောင်းတိုက်ဓမ္မယုံတော်ကြီးမှာတရားဝဲဖို့2950ကျင်းမြောက်ကျင်းပါတဲ့တရားသဖြင့်ယနေ့ညတရားဝဲအလှူရှင်လွန်ခဲ့တဲ့9ရက်ကဘဝအထူးကူးပြောင်းသွားသောတာယကကြီးဥဒ္ဒန်ထွန်းမြင့်ဒီနေ့ဒါရက်လေကုသိုလ်ရည်စူးပြီးတော့စနီတော်မြတ်မွန်အေးသမီးတောက်တာ မယုမုံမြင့်မဝုံမုံမြင့်မောင်ဘုံမြင့်ကျော်သမီးမသိမ်မုံမြင့်တာမောင်အောင်ခန့်မိသားစုတရားဝဲမတီလူရှင်ဒီနေ့ဘုန်းကြီးတို့တရားကလည်းမနေ့ကဟောခဲ့တဲ့ချမ်းသာကြီးပွားအောင်မြင်ကြောင်းတရား တို့ချမ်းသာကြီးဝါအောင်မြင်ကြောင်းတရားမှာတော့မနေ့ကအားလုံးကိုတိန်ချုံပြီးတော့မှကြီးဝါဥစ္စာတွေအတက်ပညာတွေအခြားအခြားကုကျင်တရားတွေမြင်မှာဖို့အထိအားလုံးကိုပေါင်းချုံပြီးတော့ဒါမနေ့ကပြောပြတာပါဒီနေ့တော့မနေ့ကပြောတဲ့စကားထဲမှာပါတဲ့ ဒီပြက်ကပစ္စအမျိုးသားလျှောက်ထားတာအကျယ်လေးချဲ့ပြီးတော့မှမနေ့ကဟောတဲ့တရားရဲ့အဆက်ပါပဲချမ်းသာကြီးဝါအောင်မြင်ကြောင်းတရားပါအဲ့တော့ထိုတရားတော်တွေဟာဗုဒ္ဓဟောကြားတရားတော်ကိုအခြေတည်ပြီးတော့မှဟောကြားတာဖြစ်ခြင်းကြောင့်အလုံးမဲခါတိုင်းဘုရားပူဇော်တရားပူဇော်တန်ခါပူဇော်တဲ့လင်္ကာလေးနဲ့ပဲ ပူဇော်ရအောင်ဗုဒ္ဓဂုဏ်တော်ဗုဒ္ဓဂုဏ်တော်ယံဖြင့်မျောယံဖြင့်မျောပူဇော်ပါဤဖုရားပူဇော်ပါဤဖုရားဓမ္မဂုဏ်တော်ဓမ္မဂုဏ်တော်ယံဖြင့်မျောယံဖြင့်မျောပူဇော်ပါဤဖုရား ကံကကုံတော်ကံကကုံတော်ယံဖြင့်မျောယံဖြင့်မျောပူဇော်ပါဤဖုရားပူဇော်ပါဤဖုရားမေတ္တာခြင်းယုတ်ပါမယ်တရားဟောသူတရားဟောသူညာကြသူနှင့်ညာကြသူနှင့်မြန်မာနိုင်ငံအတွင်း ชีชีตะเหมยชีชีตะเหมยอนันตตัตวะฤอนันตตัตวะฤตัสสีจัมมาตัสสีจัมมาอิยังกวาอิยังกวาชันดาจะบาสีชันดาจะบาสีมะก้าวมะบิวมะก้าวมะบิวก้าวนาบิวก้าวนาบิวคู่ย่อหนองบาชันดาสีคู่ย่อหนองบาชันดาสี โอ้เสยชินลันโอ้เสยชินลันอีมตันอีจันจะบาสีเสยชินลันบาสีสัจจาวละอนันดาสัจจาวละอนันดาชีชีตะเหมยชีชีตะเหมยอนันตตัตวะฤอนันตตัตวะฤตัสสีจัมมาตัสสีจัมมาอียังกวา ชันดาจาวาสีชันดาจาวาสีมะก้าวมะบิวมะก้าวมะบิวก้าวนาบิวก้าวนาบิว
ုယောနောင်ပါချမ်းသာစေဘုယောနောင်ပါချမ်းသာစေကိုစိတ်ရှင်လန်းကိုစိတ်ရှင်လန်းဤမတန်ဤချမ်းကြပါစေတို့ရဲ့မေတ္တာတို့ရဲ့မေတ္တာရှင်အဝါကြောင့်ရှင်အဝါကြောင့်ဘာအယက်ရဲ့ဘာကတိသုံးဖြာကျော်လွားပါဖြင့်ကဘာသူများကဘာသာတွေချမ်းသာစေအေးရေဆွတ်ပြန့်ပါတတိတို့ရဲ့မေတ္တာတို့ရဲ့မေတ္တာရှင်အဝါရှင်အဝါအာယာဤချမ်းပါစေသောတို့ရဲ့မေတ္တာတို့ရဲ့မေတ္တာရှင်အဝါရှင်အဝါကဘာအနှံပြန်စေသောကဘာအနှံပြန်စေသောအာရသဗျာလက်ထက်ကကလေးတယောက်6နှစ်သား9နှစ်သားအရွယ်ထိုကလေးဟာသူ့အဖေကိုမေးတယ်အဖေအကျိုးစီးပွားများကြောင်းချမ်းသာကြောင်းချမ်းသာကြောင်းတရားကြီးပွားကြောင်းတရားအားဒီလေအဖေစာနဲ့ပင်နေတော့အဲ့လိုပြောရတာအဲ့ဒါပြောရင်တော့အဖေယောဂထဲမှာကြီးပွားချမ်းသာအောင်မလုပ်ရမလဲကလေးရသူ့အဖေကိုမေးဘယ်သူကမေးရလဲကလေးရအဲ့တော့မေးလိုက်တဲ့မေးခွန်းကအရွယ်အရာပြောကြမယ်ဆိုရင်ဒီ6နှစ်သား9နှစ်သားကမေးလိုက်တဲ့မေခွန်းချမ်းသာကြီးဝါကြောင်းတရားအကျိုးစီးပွားများကြောင်းတရားကဘာ၄လဲဆိုတော့ကလေးနဲ့မေခွန်းကဘာပူကြီးနေမေခွန်းကကြီးနေတယ်ဒီခေတ်ပြောသလိုပဲအကြီးကြီးဆိုတဲ့အဲ့တော့ဘုန်းကြီးတို့တွေကိုများဒီလိုကိုသားကိုသမီးကိုမြေအဲ့လောက်အရွယ်လေးကလာမေးရင်ကိုကိုတိုင်ခံစားကြည့်လိုက်ဘယ်လိုပြန်ပြောမလဲဒီကောင်လေးဘာလို့လာမေးနေတယ်နင့်စကားလားနင့်အရာလားနင့်နဲ့တန်တာလားမေးခွန်းဖြေမလားပုတ်ထုတ်လိုက်ပါလားသိတယ်ဆိုရင်တော့ဖြေရလားမဖြေဘူးဥစဉ်တော့မေးတာကိုလက်မခံလက်မခံတဲ့အခါကျတော့ကလေးတွေကမမေးရတော့မမေးရင်မမေးရင်မတွေ့ရတော့မတွေ့ရတော့ကြာတော့အမေးကြည့်လိုက်ကလေးကမေးကြည့်လိုက်လူကြီးကပြန်ဖြေတဲ့မိပါတော်တော်ရှာတကယ်တမ်းကျတော့ဘုန်းကြီးတို့တွေဟာတဏိဓာလေးကိုတွေးကြည့်လိုက်တာနောက်တဏိဓာအနေကင်းလေးဖြတ်ခနဲ့နိုးတာနဲ့ငါထရမလားကိုယ့်ကိုမေးလိုက်ဒီမထာပဲဆက်အိပ်ရရင်ကောင်းမလားဟာမဟုတ်ဘူးမကြောက်သွားမယုံသွားမထာမှဖြစ်မှာဟုတ်အဲ့ဒီကနေပြီးတော့မျက်နှာတွေပါသိပြီအင်းဒီတိအိမ်မှာစားရကောင်းမလားဆိုင်သွားစားရကောင်းမလားဘယ်သူကမေးနာလဲကိုကိုမေးနာအင်းဘယ်ဆိုင်သွားစားရင်ကောင်းမလဲဟာဘယ်ဆိုင်သွားစားမလဲတောင်းတဲသွားမလားမဟုတ်ဘူးဘယ်သူခေါ်သွားမလဲကိုကြရဆိုင်မာရပြီဆိုလို့ရှင်လေတကယ်ကြီးမေဘာမှာမလဲအဘာမှာမလဲအမေရောဘာမှာမလဲဘာမှာအဲ့ဒါလိုအဲ့ဒါလိုနဲ့တနေ့တနေ့ကိုကြည့်လိုက်တာညအင်းငါအိပ်ရရင်ကောင်းမလားမိဘနဲ့စာလေးဖတ်ရင်ကောင်းမလားတယ်လီဖုန်းလေးနှိမ်ကောင်းမလားဘယ်သူကဘယ်သူမေးတာလဲအဲ့ဒါလိုမနေ့ကင်းနိုးတဲ့အချိန်ကစပြီးအိပ်တဲ့အချိန်တွေမှာတနေ့တနေ့မေခွန်းနေနေပဲရှင်းသန်းနေတာ
ိုင်နေပဲရှင်တာလေသူများမေးတာထားအောင်နောက်ဆုံးပုဂ္ဂိုလ်ကိုမေးဦးလားမေးပါနဲ့အပြင်သွားတော့မယ်ဆိုရင်ဒီမကြီးတွေဒီခါကြီးတန့်သွားတာအင်းဘာလေးဝယ်စားရင်ဘွားကောင်းရင်မလဲတက်စီနဲ့သွားရမလားလိုင်းကားနဲ့သွားရမလားကိုယ်ပင်ကားရရှိတဲ့နှစီသုံးကြီးရလဲအေးဘယ်ကားနဲ့သွားရင်ကောင်းမလဲဘယ်ဘာလို့ဖြစ်မေးကုန်နေဘုန်းကြီးတို့သူတွေကပြောသလိုပဲမမေးတဲ့အတွက်မမေးရအောင်လှုပ်ထားတဲ့အတွက်မေးရသေးလားမမေးရတော့မမေးရတဲ့အတွက်မမေးတော့ဘူးမမေးတဲ့အတွက်လည်းမတွေးတော့မတွေးတော့တဲ့အတွက်တိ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 ုက်တာတွေတည်သေးလားမတွေးပါဘူးဘာကြောင့်ဖြစ်တာလဲဘယ်လိုဖြစ်တာလဲဘယ်ပုံစံဖြစ်တာလဲဘာမှမစမ်းတော့အခုကလေးကမေးတာရွယ်လေးက6နှစ်ခွန်းလည်းမရှိသေးဘူးနော်အထထွားတာကြည်ဝါချမ်းသာကြောင့်တရားမေးတော့အဖေကငါသားရေမင်းပြီးတဲ့မိဘအကြီးမေးတလားအဖေမေးရင်အဖေပြေးမပြေးမစုံဖြစ်နေမယ်ကြည့်နော်ရမ်းမတုံနော်မှန်ပါဗျာအများပြန်ဘာလို့မလဲရက်တုတ်လိုက်မှာနောက်ဆုံးမတက်တာလို့ဖြေးတယ်ဆိုရင်တော့ရက်တုတ်မယ်ထင်ရတော့လဲအဲ့တော့ငါသားမေးတဲ့မိဘကအကြီးကြီးမေးတာတကယ်ကိုတည်တင်တာကြီးမေးတာအဲ့တော့ဒါကိုဖြေးနိုင်တဲ့ငါသားမေးသမျှဖြေးနိုင်မယ်ဖျားစီကိုအဖေတို့တွားရင်မကောင်းဘူး။ဒါကောင်းတာပေါ့ဗျ။ဒါဆိုငါတို့ဖျားစီတော်ကြသူကြည်မိဘဟာသားသမီးရဲ့တိချင်စေကိုတော့မှနှိုးဆွတယ်။အခုဘုရားနှိုးကြပြီးတော့မှဦးဇင်းတို့မြန်မာတွေမှာမေးချင်စေကလေးပေါက်လာရင်တော့ဒီကလေးတော်တော်ဆက်မေးဆက်အဆက်စုများတာပဲ။ဒီကောင်လေးမခေါ်နဲ့တော်တော်ဆက်စုတယ်ကော။ဟိုအမေကပြောပြီလေ။ဘုန်းကြီးညီဖြစ်တဲ့ပုဂ္ဂိုလ်အမှန်တရားပြောရသည်ဘုန်းကြီးညီဖြစ်တဲ့ပုဂ္ဂိုလ်ကဘုန်းကြီးနေတဲ့အခါကျတော့အဲ့ဘီလင်းမတ်မှာဘုန်းကြီးတို့မှာရလိုက်လာတဲ့အခါကျတော့ကလေးကငငယ်လေးဒီရှင်းနေခုနှစ်ရှင်းနေအရွယ်လေးခုနှစ်ရှင်းတော့မရှိတော့သေးဘူးဘာနဲ့ဆောင်တော့မရှိဘူးအဲ့ဒါတည်းမကြီးရနောက်ကျပြန်မပြတ်အမေတဲ့သူကအမေတဲ့ဘီလင်းစရာဘီးရလင်းနာလားမီးရလင်းနာလားတဲ့ဘယ်လိုမေးလဲဘီလင်းစရာဘီရလင်းနာလားမီးရလင်းနာကလေးကအတန်လေးကြားလိုက်တာနဲ့ဘီလင်းဆိုတဲ့အတန်ကြားတာနဲ့သူတွေ့တယ်ဘီရလင်းနာလားမီးရလင်းနာလားဟောအဲ့တော့မအေးဖြစ်တဲ့ဘုရားဟင်ငါလည်းမသိဘူးဘီရလင်းနာမီးရလင်းနာမသိဘူးဆိုတာကလေးဆိုတာတွေ့တယ်တွေ့ပြီးရင်မေးတယ်အဲ့ဒီအမေးကိုဘုန်းကြီးတို့ကဘာလို့မလဲသိလေရောအောင်ပြန်ပြီးတော့အသုံးချအဲ့ဒီမေးကိုအကောင်းဆုံးအသုံးချအဲ့ဒီခါမှဒီကလေးလေးတွေဟာတွေးတတ်လာတယ်မေးတတ်လာတယ်တခါတည်းတချို့ကပြောလိုက်အမေနွားကြောင့်သာအဖြေဖျားလောင်တယ်အမေတွေကနွားကြောင့်သာဖြစ်ဖြေလေးတွေကဖျားလောင်တယ်တကယ်တမ်းကျတော့မေးတတ်ဖို့ဆိုတော့လွဲလားလွဲပါအခါနာမှာဘုန်းကြီးတွေတရားဟောနေတယ်မေးတတ်ဖို့ဟောသွားတဲ့တရားကိုခြေခံပြီးတော့မေးတတ်ဖို့ဆိုတော့လွဲလားလွဲပါတေချာနားမထောင်ဘဲနဲ့မေးလို့ရလားတေချာမတွေးဘဲနဲ့မေးလို့ရလားအခြေခံမရှိဘဲနဲ့ချောက်ရမ်းမေးလို့ရလားမရပါဘူးစင်စီမေးတာကိုဆိုလို့မလွယ်ဘူးအဲ့တော့ဘုရားရှင်ခေါ်သွားတော့ဘုရားရှင်ရောက်တော့ဘုရားတပည့်တော်သားလေးကအထသွားတော့အကျိုးစီးပွားဖြစ်ကြောင်းချမ်းသာအောင်မြင်ကြောင်းတရားမေးလို့ပါဘုရားဆိုတော့တော့ဘုရားကျူးဆူတယ်နော်မေးကောင်းလေးကဘာလို့လျှောက်မေးနေလဲပြန်ခေါ်သွားငါဘုရားမအောက်ကြီးတဲ့6နှစ်ခွန်းနဲ့ကလေးကိုဘုရားမအောက်ပြောလဲမရဘူးလားရပါဘူးရတာကကလေးပဲရည်တော်တော်ထဲနေတယ်ဒါမလို့ဘုန်းကြီးတို့တွေကိုယ်နိုင်ငံပဲဖြစ်ကိုယ်မိသားစုပဲဖြစ်ကိုယ်မျိုးဆက်ပဲဖြစ်ကြီးပွားခြင်းကလေးကိုလေးထားသူလေးထားမှာလေကလေးကိုလေးထားအဲ့ဒီကလေးဒီပင်လေကိုယ့်ရဲ့အတတ်ပညာတွေကိုအမွေခံပါအဲ့ဒီကလေးဒီပင်လေကိုယ့်ရဲ့မျိုးရိုးစင်ဆက်ရဲ့ကြီးမြတ်မှုတွေကိုအမွေခံပါသူများသားသမီးကိုပေးတာတဲ့ကိုယ့်သားသမီးပေးတာနဲ့ဘယ်အများလဲကိုယ့်သားသမီးပေးတာပေးတယ်ဆိုတဲ့အခါမှာဘာတွေပေးရလဲဥစ္စာပစ္စည်းတွေပေးရမှာဘူးဒီအမျိုးဟာဘလောက်ကြီးကျယ်မြင့်မြတ်ခဲ့တယ်လဲကဘာပေါ်မှာဘလို့ရှင်သန်ခဲ့တယ်လဲသူများနိုင်ငံမှာဆိုအမျိုးမှတ်တမ်းရှိစတတ်တဲ့လူတွေကိုဒီဘုန်းကြီးတို့ကတော်သားလောက်ကြီးတော့မသိဘူးတချို့အမျိုးမှတ်တမ်းရှိတယ်သူတို့အမျိုးဟာဘယ်ဟာဆင်းသက်လာတယ်သူတို့မိတလောက်ဘလို့အတတ်ပညာတွေကိုတက်မြောက်ခဲ့တယ်ဘယ်လူတွေကိုတီထွင်ပြီးတော့မှဘလို့လောကကျေးဇူးပြုအမျိုးရဲ့မှတ်တမ်းရှိတာသူတို့တိစားပြေးထားခဲ့ကိုဘရိုင်းမေးတယ်လို့သွားတာတမိုင်တပိုင်အခုစားတကယ်ကိုအတတ်ပညာနဲ့အဲ့ဒါမြတ်စွာဘုရားအီးခွဲတဲ့မင်းသားက
တကယ်တော့ငါဘုရားနဲ့တန်မြာတကွေတွေ့စဉ်တုန်းကအဖြစ်ပြီးခဲ့ပြီးသားပါတဲ့မိပြီးခဲ့ပြီးသားဖြည့်ခဲ့ပြီးသားဘဝချသွားတယ်လို့မိသွားတာဆိုပြီးတော့မြတ်စွာဘုရားပြန်ဖြည့်ပြတယ်တကယ်တော့အဖြစ်ကိုဖြည့်လာလားကလေးကိုဖြည့်လာလားကြည့်နော်ဘုရားလောက်ကြီးတဲ့ဘုရားကြီးဘုရားကြီးတော့မရှိတော့တပ်ပညာဉာဏ်ရှင်ဘုရားသခင်မှာ6နှစ်သား9နှစ်သားမိကုန်းကိုအရေးတယူနဲ့ဖြည့်တယ်နံပါတ်၁အာရောင်းချမိတ်စီကျမ်းမာရေးကူဆိုင်ဘုရားဖာပြလိုက်နံပါတ်၁ကျမ်းမာရေးကူဆိုင်နားတော်နဲ့ကလေးကဘယ်နည်းနဲ့ပဲရှိရ6နှစ်9နှစ်နဲ့ပဲရှိသေးတယ်အဲ့တော့ဒါလေးများဘုရားသွားမေးစရာလူသေးလားနဲ့ပြောပါဗောဘုရားရဲ့ဉာဏ်တော်နဲ့ဖြည့်တာကလေးလေးမို့လို့တခါတည်းဘီဘီရောဖြည့်တာမဟုတ်ဘူးကျမ်းမာရေးနှမျိုးရှိတယ်တဲ့ကိုကျမ်းမာနဲ့စိတ်ချမ်းစိတ်ကျမ်းမာအားနဲ့ပါလဲကိုကျမ်းမာမသားလေးမရသေးတဲ့စီးပွားဥစ္စာတွေရှာနိုင်တယ်တဲ့မကျမ်းမာတဲ့လူဘာစီးပွားရှာနိုင်မှာလဲဓမ္မတိုက်ခိုင်းရတယ်လို့ရှိတာပဲကုန်မကျမ်းမာဘူးဆိုရင်လည်းဆေးရောက်သွားပြီဆေးရောက်တော့ရည်ဆိုရင်အဲ့ဒါဓမ္မလည်းတရောက်လာအတူတူပဲရှိတာကုန်တော့သေးရောပြီဆိုတာနဲ့တမ်းမရဘူးဘာအပေါင်းလည်းပဲတင်ရသေးဆိုတာရှိတယ်မလားအဲ့ဒါဘုန်းကြီးတရားကြီးတယောက်ဒီနေ့ကလည်းပြောပြီးထင်ပါတယ်ဟိုးကရင်ဟန်သာမှာစီယုံတက်တော့ဘုန်းကြီးတို့သွားအဲပထမတော့တော့ပထမတော့ဝိတူတီးရမှာတက်တာအဲ့ကိုသွားတယ်ကရင်ဟန်သာသွားတယ်အဲ့တော့တရားကြီးပြောတယ်တရားကြီးအသက်ရှင်ဖို့ကြမ်းပါဘူးဆိုရင်တော့အရေးကြီးတာတွေကိုတက်ကလည်းရှိတဲ့ကြုံနေပါပြီအရေးကြီးတာတွေကိုကြိုတင်ဖြည့်ဆည်းခဲ့ကြရတာအဲ့တော့အသက်ရှည်ဖို့ကြမ်းပါဘူးဘာလိုအပ်တယ်လဲဆိုရင်ဒကာကြီးတို့နံပါတ်1ဆန်ရှိဖို့လိုတယ်နံပါတ်2ဘာရှိဖို့လဲဘယ်ဆန်ပြောတာလဲသမင်းဩရိယဆန်နေပြောတာမဟုတ်ဘူးဘာလို့လဲပိုက်ဆန်ရှိမှဆေးရုံကိုတက်လို့ရတာဆိုတော့ပြေလေကားတော့တော်လို့မရဘူးအပေါ်တက်ဖို့နဲ့လေကားတော့ရလို့မရဘူးနံပါတ်1ဆန်ရှိရမယ်နံပါတ်2ကန်ရှိရကန်ရှိမှကံနဲ့ပြုပြင်ပြီးတော့မှကြမ်းမာအောင်တက်ရှိအောင်ဆိုတာနေတတ်တာတတိယဉာဏ်ရှိရအသက်ဉာဏ်ဆောင်ဥစ္စာကံဆောင်မရှိဘူးလားဒါကြောင့်ကြမ်းမာဖို့အသက်ရှိဖို့ပါလို့လေဆံရှိရမယ်ကံရှိရမယ်ဉာဏ်ရှိရအဲဆံမရှိရင်တော့ကြွရောမှာပဲဆံမရှိကြွမှာပဲကံမရှိရင်ကံကုန်ရင်လည်းသေမှာပဲညံလွဲသွားပြီဆိုရင်ညံဘွဲသွားပြီဆိုရင်မစားတင်တာတွေရှောက်စားမလုပ်တင်တာတွေရှောက်လို့နေဘူးကြီးတဲ့ပြန်လာဘူးရေချိုးညာကြီးတကောင်းကျော်ခေါင်းထလျှော်သေပေါ့ဘယ်ရင်သွားမေးမနေနဲ့ဆေးစရာခေါ်မနေနဲ့ကြိုးတူတာခေါ်လိုက်ညံမဲ့တဲ့ပုဂ္ဂိုလ်ဟာဒုက္ခရောက်လာပဲဘာမှဘယ်ရင်မေးကြမလို့ဒါမှမလို့မြတ်စွာဘုရားကနံပါတ်၄ကိုကျမ်းမာဖို့လိုတယ်တဲ့ကိုကျမ်းမာရင်မရသေးတဲ့စီးပွားဥစ္စာရှာနိုင်တယ်နေ့ရပြီးသားစီးပွားဥစ္စာတွေကိုလည်းကိုစံတာရှိသလိုသုံးဆောင်နိုင်တယ်အဲဘုန်းကြီးတို့ယဟန်မာတွေရှိတာပဲ80 80နာရောက်သွားပြီဆိုရင်မလီအချို့အဲ့တော့မရောက်သေးဘူးစီချိုးရှိလို့ဘာရှိလို့ညာရှိလို့ဟိုးရှောင်းကြီးရှောင်းမလီရှောင်းလင်းတိုင်းကကျင့်နေတယ်လားအောင်ရဲ့ဘာတိုင်းကျင့်ရှောင်းလင်းတိုင်းရှောင်းလင်းတိုင်းဘာတိုင်းတော့သမဲနာမစီဂျုံမတက်တဲ့ဆံသလားမသိအဲ့ဒါတွေစားနေရတာမြင်တာမြင်မကျင်ရတဲ့ဘဝဟိုဟာလေးလည်းစားလို့မရဒီဟာလေးလည်းစားလို့မရအဲ့ဒါပြောလူပိတ်တာဖြစ်အဲ့ဒါဘာကြောင့်လဲကိုမကြမ်းပါတော့ဒါလောက်ပဲလားမဟုတ်သေးဘူးကိုမကြမ်းပါဘူးဆိုတဲ့ဟိုဟာကြံတဲ့သာသနာရေးကိစ္စလည်းသွားလို့ရလားမရတော့ဘူးမရတော့ဒုတိယစိတ်ကြမ်းပါရင်စိတ်မကြမ်းပါရင်တဲ့မရသေးတဲ့တရားသူတရားမြတ်တွေလည်းမအားထုတ်နိုင်ဘူးသူအပြည့်ဇန်တရားမြတ်တရားတွေရအောင်အားမထုတ်နိုင်ဘူးတဲ့ဟုတ်တယ်လေဒီအလုတ်ကတရားအလုတ်ဆိုတာကစိတ်အလုတ်တရားလို့ဆိုဘာလို့လဲစိတ်အလုတ်ကိုစိတ်ကမှမကြမ်းပါတဲ့ပုဂ္ဂိုလ်ပြောရလို့ရှိရင်ဘုန်းကြီးတို့နေမကောင်းနေပြီခန္ဓာကွာနှိမ့်ဆက်နေပြီဆိုကြတရားအာရုံရသေးလားမရပါဘူးဒီရတာသွားပြီးတော့တရားမှန်တော့တရားအာရုံဒီရတာတရားဖြစ်နေဟိုမှာမတရားခံရအဲ့မလို့မရသေးတဲ့တရားသူတွေရအောင်အာမလို့နိုင်ဘူးရပြီးသားတရားကိုလည်း
ไม่ต้องสอนเลยเนาะแต่ยังไม่รู้พอนี่รู้ยี่จีสงพิเศษเดียวเนี่ยทำไมอะไรซะชอบคุยเลยชอบคุยมาเอ็นนั่นไม่ได้กูจำมาเยี่ยคิวใส่บาแต่พี่พอนี่รู้จุดๆอ่ะแต่ง่ายแต่ชอบจะคนเสียมาซีจูมาพี่ของสังชอมาแล้วโมโหกูเงี้ยเงี้ยลีเดียกูตากูตมีโอ้กูสกับยูเต้จ่าดีอยู่ลีเดียจำมาเอาหนี้เดียวเอาเต็มไปอ่ะ ไปรู้เช่นมีมองอาตาจีช่วยเนาะอาตาไม่ช่วยเนาะไปรู้เช่นมาช่วยบุญเนาะโอ้ดีบุญเด็กกูตัวไม่สวยเขาเลยสอนไม่เนาะไปรู้เปียมาเลยเต็มไปยังจ้ามาเรียกข้านาพี่เอาเงี้ยเรียกเลี้ยงยังไม่ใช่มาเลี้ยงยังไม่เลี้ยงชอบใช่มาเลี้ยงชอบไม่พูดมุ่งชูชูพี่เอาข้านาบุอะคุอาลีเดียโอ้พี่ว่าเราเช่นเด็กเก๋ไปไม่ลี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 อายุเก่าเกินเลยนี่เอร่าบาปอยู่เลยมาสร้างชาวลู ทุกการเนี่ยดูไปรู้ตัวพี่รู้ไม่เอาไม่ไปเลยเท่าไหร่ไอ้กันสิยาสาวพี่เอาเล่าหนูสูตรเชียงมวยลายเนี่ยมีเกณฑ์โน้ตได้ด่าเรามาไม่โน้ตยุ่ยดีด่าไปรู้มีเกณฑ์โน้ตไม่ได้ยาบุก็เลยกองเชียร์ตัวแม่กองพี่ตัวแม่พ่อพี่แม่ตีใจยุ่ยไปรู้มีเกณฑ์เรามาไม่ได้โน้ตได้รู้ไม่เอาไอ้กูพอนี้รู้เชียร์ก็เลยมวยท้าพี่พอนี้โดนเราไม่ได้บ้านเนี่ยได้ด่าเราจะไอ้กันเลยจะจีด่าเราของพี่เลยพี่อามาบอกเงี้ยเงี้ยรู้
ူများပြောမှာပေါ့ဒီကလေးကန်ဆိုးတယ်ဘယ်ကန်ဆိုးအောင်လဲအမေပဲချိုးမကြဒါရမလို့ကိုသားကိုသမီးကိုနေမကောင်းမှဆေးကုရမှာမဟုတ်ဘူးနော်ငငယ်လေးတွေကသားသမီးမှမွေးတော့မှဆိုရင်အဲ့သားသမီးကိုဘယ်လိုပြုစုရမလဲစောင့်ရှောက်ရမလဲတေချာတင်ထားအောင်ပေါ့ဒါရမလို့ကျမ်းမာတဲ့ရုပ်ဆိုတာဟာကျမ်းမာမှုဆိုတာဘာလို့လာလဲမဖြစ်ခင်ကလေးကတင်ပေးထားရဒီလိုနေရတယ်ဒီလိုစားရတယ်ဟိုဆေးတော့ရတယ်ဆိုတော့တင်ရမှာမဟုတ်ဘူးတင်ပြပြောရတော့ဆေးမတော့အောင်ဘယ်လိုနေရလဲတင်ပြရဆရာဒေါက်တာကြီးဆေးမကူအောင်ဘုန်းကြီးဟောလည်းမဟုတ်ဘူးเนาะဟောဆေးမစားဘဲနဲ့ကျန်းမာတဲ့ရုပ်ဖြစ်အောင်တင်ပြရဒါထားလိုက်တော့နံပါတ်1ကျန်းမာရင်နံပါတ်2သီလင်းစမိတ်စီပြောရအောင်သီလင်းစသီလဆိုတာကိုကျင့်တရားနံပါတ်2ကကိုကျင့်တရားကိုသိကျင့်ထားရမယ်ကြည့်တော့ဒီကျမ်းမာပဲမယ်လို့ကိုကျင့်တရားမကောင်းတဲ့ပုဂ္ဂိုလ်ကဘာသုံးရမှာလဲအစိတ်ပင်ကြီးလောက်ရောက်နေရတယ်သူကျမ်းမာလေးလေးကြံလေးလူဒုက္ခရောက်နေလေသူသက်ရှိလေးကြံလေးလူသေဖို့ရပြင်လာအဲ့တော့သီလဆိုတဲ့ကိုကျင့်တရားဟာအရေးကြီးပါတယ်နောက်တစ်ချက်ကလည်းပဲလူလောကမှာလုံနေတဲ့ကိစ္စတွေဟာအဲ့ဒီသီလဆိုတဲ့ကိုကျင့်တရားနဲ့ပဲရပ်တည်နေရတာကိုယ်ချင်းတရားမရှိတဲ့ပုဂ္ဂိုလ်စီးမရှိ၊ကံမရှိ၊လှုပ်တဲ့ထိုင်တဲ့၊ကိုင်းတဲ့ပုဂ္ဂိုလ်နေတဲ့ပုဂ္ဂိုလ်အများကောင်းဆောင်တင်ပါမလား။ကောင်းဆောင်ပြောလို့နောက်လိုက်တော့မထားဘူး။ဒီကောင်စီးကမယ်၊ကံမယ်၊ဒီကောင်တခိုးမှမသိ၊ဂျိုးမှမသိ။ဒီကောင်မထားနဲ့။နောက်ဆုံးခြံဆောင်တော့မရအောင်။ကိုချင်းတီလာမကောင်းတဲ့ပုဂ္ဂိုလ်ကောင်းဆောင်ဆိုတာဝေး၊နောက်လိုက်ဆိုတာဝေးခြံဆောင်တော့မရအောင်။ဒါနံပါတ်1ပါရေးကြည့်လေ။ကိုချင်းတီလာရေးကြည့်တယ်။အရောင်းချမရှိတီလင်းစနော်။ဝုဒ္ဓานุမတဆိုတာဘာပြောလဲပညာရှိသူတော်ကောင်းအဆိုးအမအကိုအလိုရှိရမယ်နားထောင်ရမယ်အဖေမေကငါပြောသမျှပဲနားထောင်လို့ပြောအဖေမေကဘလောက်ကောင်းနေလို့လို့ဒါကြောင့်မလို့အဖေအမေဒီအစောကလေးကစာပတ်ထားရမယ်ပညာရှိဘုဒ္ဓရှိတဲ့ပုဂ္ဂိုလ်တွေမျှဝဲချင်းကတ်ထားရမယ်အဲ့ဒီသူအမေအဖေစီကတ်ထားတဲ့ဆရာကောင်းသမားကောင်းပညာရှိသူတော်ကောင်းတွေဟာထိုအမေအဖေအတွက်တွေမဟုတ်ဘူးမွေးလာတဲ့ကိုသားကိုသမီးတွေကိုပါအီးဒီဆရာတော်ကတ်ဒီဆရာချင်းကတ်ဒီပညာရှိသူတော်ကောင်းပေါ့ဒီမိတ်ဆွေကောင်းပေါ့အမေအဖေကပြောရလို့ရှိရင်စာဝတ်နေရေးကိုတာကြိုတင်ရှာပေးတာမဟုတ်ဘူးကိုသားကိုသမီးရဲ့ဘဝရှိရေးအတွက်ကိုပါပညာရှိသူတော်ကောင်းဘာလို့ပြရရှာပေးထားရရှာပေးထားရဒါပညာရှိသူတော်ကောင်းစကားနားထောင်ခြင်းဟာလည်းပဲကြီးဝါချမ်းသာအောင်မြင်ကြောင်းတရားဘုန်းကြီးတို့ဇတ်တော်တစ်ခုမှရှိတယ်အကြက်တဲတွေဒုက္ခတွေရောက်နေတဲ့အခါအောင်မြင်အောင်မလုပ်ရမလဲဆိုတဲ့အဲမှာနံပါတ်1ကဒါလှမ်းပြီးတော့ဆက်ဆက်လို့ပြောလိုက်တာတိုင်ပင်ပညာရှိတယ်ပညာရှိတဲ့တိုင်ပင်လုပ်လို့ပါထင်ရမလို့လေအများကြီးတယောက်တည်းဆုံးဖြတ်ပြီးတော့ဒုက္ခရောက်မှအကုန်လုံးဆိုဒုက္ခရောက်ကြတယ်မှအကုန်လုံးလှည့်ချတာဆုံးဖြတ်တော့တယောက်တည်းတယောက်တည်းကထင်ရလို့အကုန်လုံးကလိုက်ပြီးတော့ဆောင်ရွက်ရနောက်ကျဒုက္ခရောက်တော့အကုန်လုံးဒုက္ခရောက်ဒါကြောင့်မလို့ပညာရှိနေ
ပညာရှိဆိုတာတက်သည့်နားလေတဲ့ပုဂ္ဂိုလ်နဲ့တိုင်ပင်ပြီးတော့ဗာလေအလိုလိုပါစိတ်ဆက်ပြီးပြောတယ်ဆိုတဲ့အခါမှာပြည့်ပြည့်ချစ်ပွေတဲ့စကားနာခံသားတဲ့စကားเนาะအဲ့ဒီစကားတွေနဲ့ဆောင်ရွက်ရပြောပါတယ်တိုင်ပင်ပညာရှိတဲ့ပြည့်ဤမဲ့လက်ဆောင်ကောင်းပေးကမ်းခြင်းဒီအောင်မြင်ရင်မပေးဘဲနဲ့ဘယ်မှမရကိုသားကိုသမီးတော်မှာပေးမှကျွေးမှအဖေမေးခေါ်ချင်တာတချို့ပြူကြီးတွေပြောသလိုဗောအထုတ်ကလေးပြထားရတယ်ဆိုတာအထုတ်မပြဘဲနဲ့ရလားအဲဟာကြောက်ခဲလေးပြပြထုတ်တာနော်အဲဘိုးကကြောက်အတူလေးပါလေရှာထုတ်ထားမှအထုတ်ပြမှအလုပ်ရနော်တိုင်ပင်ပညာရှိစေစားပွေးဤလက်ဆောင်ကပရိယုအဒါကတော့တကယ်အရေးတစ်ခါတည်းရုပ်အပ်လာပြီဆိုရင်ပရိတိမန္တန်နေလေပညာရှိတော်ကောင်အဆုံးပါလေဒါယူယူရဖွားတယ်ပရိယုအဆွေမျိုးဆက်ဘာလို့ရမလဲတယောက်နဲ့တယောက်ဆွေမျိုးဆက်ထားရတယ်မိတ်ဆွေဖွဲ့ထားရဘုရားလည်းတုန်းကစင်ရသားတယောက်ပါပဲသူကမိန်းကလေးတယောက်ကိုကြိုက်မိန်းကလေးတယောက်ကြိုက်တော့သူမပြောရည်မပြောရည်တော့ဘာလုပ်လဲဆိုတော့သူ့တငယ်ချင်းတယောက်ကိုအောင်းပဲခန့်လိုက်အဲ့ဒီမိန်းကလေးကိုငါလူချင်းလူငါ့ကိုပြောပြစမ်းမှာဆိုတော့ဟိုဘုကူကသွားပြောပြီးပြောပြတဲ့အခါအဲ့ဒီပြောခံရတဲ့မိန်းကလေးကတော့ညံ့ရှိတယ်အဲ့တော့ဒီယောက်ျားလေးကိုသူကလက်ခံတယ်လက်ခံတယ်ဒါပေမဲ့လို့သူကဘာပြောလဲဆိုတော့လက်ခံတယ်ဆိုတာကိုမငင်းပယ်ဥစ္စာကောင်ပြောတာမငင်းပယ်လည်းပဲ ਨੇ အဲ့ဒီရှင်ပြောခိုင်းတဲ့ပုဂ္ဂိုလ်မှာတဲ့မိတ်ကောင်းဆွေကောင်းတွေရှိပြီလားတဲ့ဒီစားလာပြောတဲ့အခါရဲစကားပြောတဲ့အခါကြိုက်တယ်မကြိုက်ဘူးပြောလိုက်ဘူးเนาะဘာပြောလိုက်လဲအဲ့ဒီပြောတင်ရှင်ပြောခိုင်းတဲ့ပုဂ္ဂိုလ်မှာမိတ်ကောင်းဆွေကောင်းတွေရှိပြီလားတဲ့ဟာအဲ့ဒါတော့ငါသိတော့မရှိဘူးတဲ့အဲ့ဒါဆိုရင်ပြောလိုက်ပါတဲ့မိတ်ကောင်းဆွေကောင်းတွေအများကြီးရတယ်နေသူ့ကိုလာလက်ထက်လိုက်ပါတဲ့ကြည့်နော်အဲ့တော့ဟိုပုဂ္ဂိုလ်ကပြန်ပြောတော့ဟာဟုတ်ပြီဒီကလေးမကိုဒီကမလေးကိုငါရဖို့ဆိုတော့မိတ်ဆွေကောင်းရှိရမယ်လို့ပြောတယ်တကယ်ရှိငါကူညီပါဦးအဲ့မှာမပါလို့လေမျိုးတကားဆောင်တဲ့တကားမှု၄ယောက်ရှိတကားမှု၄ယောက်နဲ့မိတ်ဆွေသွားဖွဲ့မိတ်ဆွေဖွဲ့ပြီဆိုတဲ့ကောပတ်သက်ကြီးဖောက်ဖို့လို့မရဘူးဟောပေးစရာကန့်ကြံလည်းပေးရမှာပေါ့သူ့လိုလေဝိုင်းလိုရမှာပေါ့ဟုတ်တယ်မလားကျော်မင်းငါမေးစိုးရအောင်လာခဲ့ကွာပါချောင်ဟိုကနော်အဲ့တော့မေးစွေကအဲ့ဒီတကားမှု၄ယောက်နဲ့ဖွဲ့ပြီးတာနဲ့အဲ့ဒီတကားမှုတွေအကူညီနဲ့ဘာဖြစ်လို့လဲမျိုးဆောင်ဟောအမတ်ကြီးတက်သွားပြီတက်သွားပြီမြန်မြန်ပြောမနော်တနိုင်ပြေးသွားတယ်နော်အဲ့ဒီကနေဘရင်ထီရောက်သွားတယ်ဗျာကစင်းရသားကမေးစွေဖွဲ့လိုက်တာအစင့်စင့်နဲ့သွားလိုက်တာဘေးကြီးရောက်တယ်ဘရင်ကြီးရောက်တော့ဒါလည်းမရက်သေးဘူးဖုန်ကြီးတွေနဲ့မေးစွေဖွဲ့တယ်အာရှင်အာနန္ဒာတို့ဟာဟာဘုန်းကြီးတို့တော့ဖះနဲ့ပါရင်းနှီးသွားတယ်ကဲအဲ့ဒီချိန်ကျတော့မှရှင်ဘယံလည်းဒီကောက်တိသွားပြီဖះလည်းဒီကောက်တိသွားပြီတန်ဟာလည်းဒီအဲ့ဒီချိန်ကတော့ရှင်ဘယံနေပြီးတော့အဲသူ့ရဲ့လူကြီးကင်လည်းရှိလို့ဘောလေတဲ့ဘယံမလဲလေနဲ့တော့မရဘူးလေအကြီးရှင်လည်းစွန့်ပြရတာဒီပဲသူမိတ်ဆွေဖြစ်ပြီဆိုတဲ့ကွာဒါသူ့ရဲ့ကျွမ်းကျင်မှုတွေပါလာပြီပေါ့အဲ့ခါရှင်ဘယံသူ့ကိုသဘောကျပြီးအိမ်တလုံးပေးလိုက်သူအိမ်တော်ပြုမှာမလို့ဆိုရတာအိမ်တလုံးပေးလိုက်တယ်။အဲအိမ်တလုံးပေးပြီးတော့အဲ့ဒီမှာသူ့ရဲ့မိတ်ဆွေတွေရပါပြီဆိုတာကိုသွားပြီးတော့ပြောတော့ကလေးမကလက်ခံလိုက်။အဲ့ဒီသူတို့မင်္ဂလာဆောင်ညမင်္ဂလာဆောင်တဲ့အခါကျတော့ဘာလို့လဲလက်ဖွဲ့တွေလာ။ပိုင်လာလဲ။အဲလက်ဖွဲ့တွေလာတဲ့အခါမှာအဲ့မျိုးသူမြညံရှိတယ်နော်။ဒါကဘယင်ပေးတဲ့လက်ဖွဲ့အဲဒီကိနာမည်ရေးတယ်လို့ပဲဘယင်ကလည်းရေးထားတာမသိ။နော်အဲဘသူလက်ဖွဲ့ဘာညာလက်ဖွဲ့ဆိုပြီးတော့အဲရတဲ့လက်ဖွဲ့ကိုသူကဘာလို့လဲဆိုတော့ဒီကော်မလေးကဘယင်ပေးတဲ့လက်ဖွဲ့ကိုအရှင်မင်းသားကိုပေးလိုက်တယ်အရှင်မင်းသားပေးတဲ့ဟာကိုဘုသူကြီးပေးလိုက်တယ်ဘုသူကြီးဟာကိုအမတ်ကြီးပေးလိုက်အစင်းစင်အဲ့လိုပြန်ပေးလိုက်တော့ပြန်ပေးအဲ့ဒီပြန်ပေးတာဟုတ်ရှင်မအောင်ပေါ့တော့ပြန်ပေးမှာပေါ့ဟောဟိုကလည်းသဘောကျတာပေါ့ဘယင်ဟာမင်းသားရတာလေမင်းသားကအောက်ကရဆိုတော့မတန်မရတယ်သူရတာလေရှင်းပြောရအဲ့ဒါလိုနဲ့ယဉ်ကြီးသွားပြီးတော့နောက်ဆုံးကျတော့ဘာဖြစ်လဲအများရဲ့ချီးမြှောက်မှုဆောင်ရှားမှုနဲ့ပစ္စည်းဥစ္စာတွေပါကြွယ်ဝချမ်းသာပြီးတော့ဖះနဲ့တန်ဃာတော်တွေရှာနဲ့ချင်းကပ်တရဏဂုံတိရသာဒါနကုသိုလ်တော့ဖြစ်သွားတယ်။ကဲ။ပညာရှိသူတော်ကောင်းစကားနားထောင်လိုက်တဲ့အတွက်ဒီကလေးမလေးကပညာရှိသူတော်ကောင်းမယ်ရှင်ပြောရ။သူနီးလန်းပြလို့နေဆိုဟိုလူများတွေပြောသလိုပေါ့တူနကုတဲအိုပြက်ပဲရ။တဲအိုပြက်ဆိုရင်ရွှင့်ပွက်နဲ့မွေးလာတဲ့ကလေးတော်မှာနွားလေးပဲမွေးမှာလူလေးပဲမွေးမှာပွက်သေးဆိုရင်တော့လူနွားလေးမွေးမှာပေါ့လူနွားလေးပေါ့လူတော့လူနွားလို့နေရမှာကြယ်မြင်လားမြင်ပေါ့တကားပိတ်စရာမလိုတဲ့အိမ်ပေါ့တကားပိတ်လည်းဘာမှမထူးဘူးเนาะ
မွဲတယ်ဆိုတာမွဲအောင်နေလို့မွဲတာဘုန်းကြီးတို့အဖေမေလည်းမွဲတယ်ဒါမလို့ဘုန်းကြီးတို့ကတော့စဉ်းစားတာဒါတွေကဘာဖြစ်လို့ဒီလိုဖြစ်တာလဲဆိုစာရိပတ်ဘုရားဟောတရားတို့ကြည့်ရဆိုတော့အော်တို့တွေကရှေးလူတွေပေါ်ခဲ့တဲ့မွဲစေကြီးတောက်ပြီးတော့မွဲတယ်တဲ့ရောက်နေရတာပဲဒါလေးဟားလိုက်တော့နော်အဲ့တော့ခုနကဘာလို့ပညာရှိသူတို့ကစကားနားထောင်ရမယ်နောက်နံပါတ်၄ဘုသူတရှိရဒါနောက်ကြမှာနေတဲ့အချက်ပဲဘုသူတဆိုတာဘာလဲရှိတဲ့ညတွေအကုန်လိုက်တင်ရမှာမဟုတ်ဘူးကိုဘာသာရအားဖြင့်ဘာကိုကျွမ်းကျင်ခြင်းတည်းလဲဘာတန်းရောက်ခြင်းတည်းလဲဘာလောက်ခြင်းတည်းလဲနောက်ဆုံးကိုယ့်ဘယ်မြတ်လက်သမားထားဘာတန်းရောက်မှလည်းမတည့်ရဘူးဆိုရင်ကိုယ်လုံးမဲ့လက်သမားပညာတိတိချာချာလေ့လာတိတိချာချာလေ့လာဘုဒ္ဓတာဆိုင်ရာကိုလေ့လာထာရတဆက်ရှိရကြီးတက်ပြီးတော့မိဘလို့သာထိုင်စားနေဘာလို့မလဲအိမ်ဘောကန်ချလိုက်နော်ကန်ချရင်ခြေတော်လုံးနာအောင်မယ်နော်အဲ့လိုမျိုးတွေဖြစ်နောက်တစ်ချက်ကပါလေအရောချမေးစေပရမေလသီလင်းစာဝိဒ္ဓါမနသူတင်စာဓမ္မာနုဝတိအရေးကြီးသွားပြီကိုချင်းတီလာထဲမှာတဆင့်တက်သွားပြီသူစရိုက်တရားကျင့်ရမယ်အာလုံးသိတယ်သူစရိုက်ကျတော့ကျေသွားပြီကာယသူစရိုက်၃ပါးဝစီသူစရိုက်၄ပါးမနောသူစရိုက်၃ပါးသူစရိုက်၁၀ပါးတော့မရှိဘူးလားဟောအဲ့ဒီစိတ်ကလေးတွေလက်ကျင့်ပေးလိုက်ကြည့်တမ်းဒီပုဂ္ဂိုလ်ရဲ့ကာယကံဝစီကံမနောကံတွေကစင်ကြယ်နေပြီဆိုပြီးတော့အများရဲ့ယုံကြည်လေးစားမှုရရင်ဒီဘုက္ကိုကြည်ွားပြီပေါ့နောက်ဆုံးကတော့အရေးအကြီးဆုံးပါပဲမပြင်းမရည်ကြိုးစားပါဒါကြောင့်မလို့ဘုန်းကြီးတို့အခုဒီဓမ္မကြီးတော်မြတ်မွန်အေတို့ကတော့တရားဥသံထွန်းမြင့်အတွက်တန်ထွန်းဥသံထွန်းမြင့်အတွက်ရည်စုပြီးတော့အဲကုသလုပ်တယ်ပွဲပေါ့နော်ဘုန်းကြီးကတော့ဟောတဲ့အစဉ်ကတော့ကြီးပွားချမ်းသာအောင်မြင်ကြောင်းတရားဟောတော့ဒါဖြစ်ရင်တပြို့တို့ကတရားကြီးအတွက်ရည်စူးတာအရှင်မြတ်ဒီနေ့ညဟိုပဲနိဗ္ဗာန်ရောက်မယ်တရားကိုဟောစမ်းပါဟိုနာသည်လွတ်မြောက်နိဗ္ဗာန်ရောက်တဲ့တရားဟောစမ်းပါဆိုရင်ဟောလို့ရပါတယ်အစဉ်သင်းလောကမှာတော့ကျင့်ဖို့သာပြင်ထားပါလို့ရလဲကျင့်ဖို့သာပြင်ထားဟောရတာဖရာဟောတရားရှိပြီသားယူပြောရုံပဲကျင့်တာကြလူငှားလို့ရလားမရပါဘူးဟောတာကလူငှားလို့ရလဲကျင့်တာကလူငါလို့မရဘူးကိုကငါငါတဲ့လူပဲအဲ့ဒီနိဗ္ဗာန်ရောက်အောင်ပေါ့ဒီကကိုဝန်ဆောင်ငါဆောင်တယ်လို့အဲနိဗ္ဗာန်ရောက်အောင်တရားငါကျင့်လို့ရရင်တထေးတွေအကုန်လုံးနိဗ္ဗာန်ရောက်ပါမှာပေါ့ဒါထက်ပတ်သက်ရှိတယ်လေလူငါပြီးတော့ကျင့်မှာပေါ့အာနာရှိတဲ့လူတွေနိဗ္ဗာန်ရောက်မှာပေါ့ဟေ့ကောင်မင်းငါတရားငါအစားတရားကျင့်ကွာမကျင့်ပါချာဟာကဲရလားမရဘူးအဲ့တော့အချက်နှစ်ချက်မတူဘူးဆိုတာကိုအဲတော်မြတ်မွန်အေးလို့သိရပါလေဆိုတော့ဘုန်းကြီးတို့တူတူကဘယ်လိုပြောမလဲဆိုတော့ဘုရားဟောတဲ့တရားကဒိဋ္ဌဓမ္မိကသံဃာကြီးကနှစ်ခုပြောတာမျက်မှောက်ကြီးပွားကြောင်တရားတန်ဆရာကြီးပွားကြောင်တရားဘုန်းကြီးတို့ရှိမှာဘာများနေဆိုတန်ဆရာကြီးပွားကြောင်ကများအေးလူကြီးရောက်မယ်နတ်ကြီးရောက်မယ်တတိယဖြစ်ရမယ်နောက်ဘွားနောက်ဘွားဒီဘွားဒီဘွားမပေါ့နော်အပေလို့ရမယ်အဲဒါလို့ねဘုန်းကြီးတို့ကအမလီကဘာမှာပထမဆွဲလာဒုတိယဆွဲလာမသိဘူးအလူအတန်းမှာတော့ကဘာမှာမြန်မာကဒါနပေးရေရောတယ်ဆိုတာမသိဘူးတွားကြည့်တော့အမွဲကြီးပဲဘာရင်းများနေတယ်တမရွန်အတွက်လောက်တာဒီများပြီးတော့ဟောတဲ့တရားတော်တွေမှာလည်းဘုန်းကြီးတို့ကိုယ်တိုင်ငါကိုဘာပဲဟောတယ်လို့အဲဦးနာသည်ဦးနာသည်ဦးနာသည်ကျတော့ဦးယုံဒီနာယုံဒီပေါ့လူတွေကဦးယုံနာယုံတေယုံဒီပေါ့အဲ့တော့ကြီးဝါချမ်းသာအောင်မြင်တဲ့ပုဂ္ဂိုလ်နဲ့အောင်မြင်တော့မတူဘူးအနည်းရလဲဘုန်းကြီးတို့ဆရာတို့ဥဒ္ဓတိလာအမေရိကန်မှာနေရဆရာတို့ကနှစ်ဘုံဘောအောင်ကြီးသားဘုန်းကြီးတို့အဲ့ဒါပြောရင်းနဲ့ဆရာတော်လည်းအဲ့ဒါထဲပြောဟုတ်တယ်တဲ့သူကလည်းအားမရတယောက်ကအဲ့ဒီခါကြီးတယောက်ကသာသမီတွေနဲ့ရှိတယ်ဘုရားတရားလုံးတယ်ပုံမှန်ဘုရားရှိခိုးတယ်အဲမဒီစိတ်တယ်ဒါမှလို့စီးပွားကတော့ဟောဒီပတ်ကြီးမရှာဘူးမငှက်ဘူးတမွဲပဲသာသမီတွေကလည်းဘာစည်းကမ်းမှအဲမထားတဲ့ခါတော့အိုးတပြေးကညံ့တယ်အဟောဘောတရားသောပုဂ္ဂိုလ်ကတော့အဲ့လိုမဟုတ်ဘူးဘုရားတရားလည်းလှုပ်တယ်ကြီးပွားချမ်းသာအောင်လည်းပဲတာမအာဇီဝကြကြိုးစားတယ်သာသမီတွေလည်းတစ်ချက်တစ်သက်ရပြောဆိုဆုံးမထားတော့ဟောကြည့်ဘုရားတရားလှုပ်တာချင်းသူ့ဝင်မယ်လို့ဟိုမှာစီးပွားဥစ္စာရှိတဲ့ပုဂ္ဂိုလ်နဲ့သူနဲ့ရှင်ကြည့်အကြတဲ့ပြောဆိုဘယ်သူကဥက္ကရာဖြစ်မလဲပတ်စံရှိကိုချင်းကောင်းတဲ့တော့ဘာဖြစ်မှာလဲ
အဝိရာဖြစ်မှာဗောဟိုကျန်တဲ့ပုဂ္ဂိုလ်ကပြတာပဲရအောင်ဗောကြည်စီထူလောက်လို့ရအောင်ဗောဆိုရတာကဘုန်းကြီးတို့တွေဟာပက်ဆန်ရှာရတာယူအပြစ်ရှိတဲ့ရောင်ရောင်ပက်ဆန်ရှာတဲ့လူဟာတရားမရှိတဲ့လူလုံရောင်ရောင်တွေးလိုက်တဲ့ခါကျတော့ကြာတော့အဲ့ဒီစိတ်ကြီးကလွန်မိုးပြီးတော့မပြင်းနေပဲများဘူးညာနော်ဒါရမလို့ဘာရေးကြည့်လဲနော်ပစ္စုပန်ကြည်ပွားအောင်လုပ်ပါမတရားလုပ်ခိုင်းတာမဟုတ်ဘူးကြည်ပွားချမ်းသာအောင်မြင်သွားပြီဆိုရင်အကျိုးတရားတွေဘုန်းကြီးတို့အများကြီးနောက်ကျလာလိမ့်မယ်နော်အဲ့တော့နံပါတ်၁စီးပွားဥစ္စာရှာတယ်အတတ်ပညာရှာတယ်ဘယ်လိုသဘောထားရမလဲအစ္စရာမာရံဝပညာဝိသမတ်ချင်းစာစိတ်တရေတဲ့မအိုမနာမသေးမာလို့စိတ်မှာထားတာတတ်ပညာဥစ္စာစီးပွားရှာရမယ်ဥစ္စာရှာတဲ့ကဟုတ်တည်ထားကြရမှာတော်ပါပြီငါမှမတည်ခင်ငါအတ္တပညာတင်တော့ဟိုဘာဖြစ်လဲအတ္တပညာတက်လဲဒီလောက်ပဲနေရတာ24နေရတယ်ပိုးနေရလို့မရှိဘူးအတ္တပညာတက်လဲထားထူပါဘူးကွာအဲအဲ့လူတွေမအားတယ်ဒါကြောင့်မလို့အတ္တပညာဥစ္စာစီးပွားရှာတဲ့အခါမှာတော့ဘာလို့မအိုမနာမပြေမာလို့စိတ်ထားပြီးတော့ရှာရမှာမတရားရှာခိုင်းတာပြောတာမဟုတ်ဘူးဒါဖြစ်ရင်တရားရှာဖို့အပိုင်းကြတော့ရောအဲ့လိုပဲမဟုတ်တော့မာလို့မနာတော့မာလို့အချိန်ဆွဲပြီးတော့ဒီလိုတော့မဟုတ်ဘူးဂဟိတောဤဝကေတိတုမစ္ဆုနာဓမ္မမာစရိသေမင်းကိုယ်တိုင်သဘင်ကင်ဆွဲကြည့်နော်တရားကျင့်မဲ့ပုဂ္ဂိုလ်တို့ကြတော့သေမင်းကိုယ်တိုင်သဘင်ကင်ဆွဲခုပဲလိုက်ခဲ့ခေါ်တဲ့အလားစိတ်မာထားတရားရှာပြီးကျင့်တရားကျင့်ကတော့ဣတိစမရတော့ဘူးကိုယ်စိတ်ထဲမှာတွေ့ရမှာသေမင်းကပဲသပင်ဆွဲပြီးခုပဲလက်ခဲ့ထ ியோ တဲ့ထ ியோ တဲ့လိုက်နေရသလိုကိုသဘောထားပြီးတော့တရားကျင့်ဒါပြင်တပြို့တို့ဘယ်လိုကျင့်ကြမလဲမသေးမှလို့စိတ်ထားရမှာလားအခုပဲသေတော့မှလို့စိတ်ထားရမှာလားဆိုတော့ဒါကတော့မိမိရဲ့လောကီဆောင်ရွက်နေတဲ့အခါမှာချင်းချိန်ပြီးတော့တမာအာဇီဝကြကြအသက်တင်မယ်တမာအာဇီဝကြကြဥစ္စာရှာမယ်တမာအာဇီဝကြကြနေထိုင်မယ်ဆိုရင်ဒီပုဂ္ဂိုလ်ရဲ့အကျင့်တရားဟာမမြင်မားရင်သာနေရမယ်အောက်တန်းစားတော့မဖြစ်နိုင်တော့ဒါကြောင့်မလို့ကြီးပွားချမ်းသာအောင်မြင်ခြင်းဟာသစ္ဆုတ်ပန်တန်တရားနှစ်ဖြာအကျိုးရတယ်လို့နောက်ဆုံးဘယ်အထိအကျိုးပဲနိဗ္ဗာန်အထိအကျိုးပြုမယ်လူတွေပြောတဲ့ဥမတောက်မှာပါတယ်ဒါပဲအဲ့ဒီကိုသွားရဒါဖြင့်ဘုန်းကြီးတို့နိုင်ဝဲလောက်ကြံတာဘာပြောမလဲမနေ့ကပြောခဲ့တဲ့ဖြက်ကပစ္စဒီဘုရားညံရှိတယ်စဉ်းစားတယ်။ तू อ่ะဗာစဉ်းစားမိလေ။ तू อ่ะလေလူလောကမှာနေတာလူလောကဆိုတော့လူလိုပဲရှာရဖွေရတယ်သုံးဆောင်ခံစားရတယ်လူကိစ္စလောက်อ่ะ။ဒါပေမဲ့တန်တရားခီးရရှိသေးတယ်။တန်တရားခီးအတွက်ကလည်းအပေမရောက်ဘွားကောင်းရောက်ပါလေလူသေးတယ်။အဲ့တော့ပစ္စုပန်လည်းကြီးပွားချမ်းသာတန်တရားလည်းပဲအပေလွတ်မြောက်ချမ်းသာရောက်အောင်ဘယ်လိုကြည့်ရရင်ကောင်းမလဲ तू သိချင်အဲ့ဒီအနေနဲ့ဘုရားသွားလျှောက်ညသောဘုရားဒီမျိုးလိုလူဆိုတာစီဝါဥစ္စာရှာဖွေရတယ်ဗျာလောကထဲမှာနေလို့လူမှုကျင့်ဝတ်တွေလည်းလောကခံရတယ်ဗျာအဲ့တော့ဘုန်းကြီးတွေလောက်တော့တရားတော်မကျင့်နိုင်ဘူးဗျာကုသိုလ်များများတော့မရဘူးပေါ့ဒါမျိုးလို့ဒီမျိုးလိုကုသိုလ်ရပြီးတော့အပေမရောက်နိုင်ပါရောက်အောင်လွတ်ချင်ပါတယ်ဗျာပိစုတ်ပန်ချမ်းသာကြီးပွားကြောင်းတရားတန်တရားချမ်းသာကြီးပွားကြောင်းတရားဟောကြားတော်မူပါဗျာဆိုတော့မနေ့ကဘုန်းကြီးပြောလိုက်တဲ့သာကြွာ30ညာ3ဆွဲပေါင်းပြဲမိတ်ဆွေကောင်းဒီနေ့တော့ဘာလေးနည်းနည်းချဲ့ပြောမလဲဆိုတော့နံပါတ်1ဖြစ်တဲ့ဟာလေးကိုဘုန်းကြီးနည်းနည်းချဲ့ပြောနံပါတ်1ကဥဋ္ဌာဏမနေ့ကပြောပြီးသွားပြီဥဋ္ဌာဏဆိုတာဘာလဲသာကြွာလုံးလားဝရိယရှိရသာကြွာလုံးလားဝရိယရှိရမယ်ဆိုတော့ဘာနဲ့ဘုန်းကြီးတို့သွားမလဲစာထဲမှာစာဖွင့်တာလေးပေါ့5ချက်ရှိသာကြွလုံးလားဝိရိယရှိတယ်ဆိုတာကဘာမှဟိုပြင်ဆင်မှုမရှိဘဲနဲ့သာကြွလုံးလားဝိရိယရှိရမှာကိုပြောတာလားမဟုတ်ပါဘူးတဲ့နံပါတ်1ဥဋ္ဌာဏသာကြွလုံးလားဝိရိယရှိတော့မယ်ဆိုတဲ့ပုဂ္ဂိုလ်ဟာနံပါတ်2ညာနာပမ္ပတာလို့ခေါ်တယ်သာကြွလုံးလားဝိရိယရှိရမယ်ပုဂ္ဂိုလ်သည်အသိဉာဏ်နဲ့ပြည့်စုံရမယ်ဘာနဲ့ပြည့်စုံလဲအသိဉာဏ်ဟိုလူတွေပြောသလိုဗလိုင်းကြီးထကြွတာမဟုတ်တော့ညံရှိရှိညံရှိရှိနေနောက်မှဘုန်းကြီးတို့ချဲ့ပြောမယ်ဒုတိယက
อุปติตัมปะติสว่าเนียอุปติดุริยะกะติตัมปะติกะติตัมปะราบาเลยสว่าเนียเขาหมู่ยื้อเฉยได้อย่างจริงเนาะถ้าจะลงลาวริยาสิสิกว่าชามะสิกว่าชามะอยู่ออเจออเจเนี่ยชามะหมู่ญานสิสิเนี่ยนะมาดิกะนำมันนี่ก็เนียเขายื้อเฉยอ่ะสาแล้วมาเลยပြောท่าเลยอะกูอะสะหมูเตอะยะอะกูดิตองช่อแม้ ช่อไข่แม่ปู่ก็ไม่ใช่ได้อย่ามาตั้วพี่တော့ขวาเตอะลุตั้วลุรู้สิปะสันยาบ่ล่ะอะวุฒิตองบวชเตหลูรีอะวุฒิบวชเตหลูรีใช่ได้อย่าตั้วพี่တော့เอ๊ะอะวุฒิช่อมรู้บ่าอะกลิบะเลยอะจ่าอะวุฒิตองบ่ปองซุบ่ะอะยามล่ะไม่ยามเนาะพ่อนี่สาพาบุเตดิสโกโกมณียะอะจองผัดบุတော့ตะผัดลุเลยไอ้สีโหดิเนี่ยตะดียะกั่วตะคู่กูตรุเยปิสิองค์สายาวน่อมั้ยซุยเนี่ย พ่อนี่รู้สึกกูยาวเนี่ยเนี่ยหาไอ้ยักษ์กว่าตัวยาวเลยมาเป็นใส่เลยพ่อยาวเลยตัวอะไรมาบ่ไอ้ยักษ์กว่าตะกองซี้มาเลยล่ะเป็นနိုင်ငံသားบ่าวสิเลยเป็นနိုင်ငံသားบ่าวสิเลยจ้องตาอยู่อย่าบ่าวเลยជីเดอยู่อย่าบ่าวเลยเป็นနိုင်ငံသားบาดิอึ้งจาบาอึ้งจาเลยบาซาจาเลยบ่รู้ล่ะไอ้นี่ใส่มาตรุนี่สิ้นปีไม่หาอยู่ยืดติไปเลยเวซาอยู่บ่เอาเนียอยู่ได้เกษะพ่อนี่รู้อารมณ์ပြောให้นะมะกอง อยู่เเละมาตะแกอัจฉะอาจาได้อย่างสุยเนาะบาชาๆบมาชาๆบาชาๆสว่าโลบะมาชาลงไม่เอาไอ้จันเนี่ยหาดิบ่ตุ้ยเอ้อล่ะบาเลยเฮ้ยปะสันยาไม่สุยเอ็งยอมมะล่ะไต่ปองมะล่ะเนี่ยอ้อจันเนี่ยกูกว่าอะหมายไปเวเปียเนียกองเนี่ยยาตัวแล้วกูกูเสียเวไล่ได้องค์ษาเดอะอะซะบ้องไม่เอาตัวฉันตัวบ่ยูรู้ว่าปะสันจี้ตาเนียกองจี้ล่ะ ปัสสัมมจิตาปัสสัมมจิตาเนาะเศรษฐีเนาะตันเนี่ยเอาตั้งเตียไปเลยสุกะซึมเลยว่าหัวเนี่ยก้องจิตาเตียปัสสัมมจิตานัมเบอร์2อุปติตัมปราสุราอุปติตัมปราก็สามารถต้องเจรออกอย่างใส่เล่พ่นเลยมวยงาใส่เล่ไปพ่นเลยทาวเฮ้ยเดี๋ยวเรากระโจกระจองมั้ยโหมาไอ้หลอมจี้กะเนี่ยขั้นยาตัวพ่นยาวน่ะมวยงา อุปติปုံยี้เนี่ยไอ้ขอนแล้วเดี๋ยวจะပြောมั้ยล่ะอัตตปัญญาဆိုတာပါတယ်ဥပ္ပတိဆိုတာလက်သမားလုံးမဲ့လူကလက်သမားလုံးတဲ့အတ္တပညာတိုက်ရုံနဲ့မကောက်လက်နဲ့ကိရိယာရှိရမယ်ဘုန်းကြီးကတော့ချက်တတ်ပါတယ်မွေးငါဟိုအိုးမရှိဘူးကဲလို့ရအောင်လားဥပ္ပတိဆိုတာသူ့ရဲ့ဒါအထယ်ဝတ္ထုဆိုတာအတ္တပညာနဲ့ဆိုင်တဲ့လက်နဲ့ကိရိယာတွေပါရနောက်ပြီးတော့ခုနပြောသလိုပဲမြင်ရတဲ့ ပုံရိပ်ပြောရစီဘုန်းကြီးတို့ဟိုတယ်ဒီစားဘူးတဲ့လူတွေသိပါတယ်စားမယ်ဟာကြောင့်မစားရဘူးအမလီအသားလေးတွေကပန်းလေးတွေလိုပဲလှလပါပါစားကျင်စိတ်ပေါက်လာအောင်မစားရမနေနိုင်တော့အောင်ကိုဥပ္ပတိတိတ်ကောင်းပြင်ဆင်ထားတာနော်နောက်တစ်ချက်ပြောမလားဥပ္ပတိကဘာလဲအကြီးအသွေးအာမခန္ဓာအဲ့ဒါဥပ္ပတိတို့ခေါ်ကြာရှည်ခန္ဓာနော် โอ้ตียุเสตียะสุบนะตียุเสตียะสุบสว่าโหลเว้ยตะชู่อ่ะตียุเสตียะสุบเว้ยเอ้อดีฮะนี่พี่รออลุคันอยู่แก่ได้องค์ษาบ่งนี้ตะกะมาอีไอ้บ่งนี้เล็งเงินๆตรงอ่ะโหเลียเปลี่ยนซี้ตั้วให้เนี่ยแลนเบ้มาเปลี่ยนจะยาวเนี่ยไอ้นี่เล็กๆยาวเนี่ยเอ้เป็นมันจะเทบลาวบ่งาจะตะเสคิดซะรอเอ้อไอ้นี่เล็กๆเว้ยลาพี่รอยัวยอกได้คาจะรอตุต้าโหไอ้นี่เล็กเว้ยไปตาชี้ไปได้คาจะไอ้นี่ช่อไล่แล้วติงก้านซ่าอีพี่ အကျင့်ချော်လိုက်တော့ပါပြီ။တင်ကားစာကြီး။အဲ့ဒီလိုလိုမျိုးတွေပေါ့နော်။မုံမှန်တာတွေပါတယ်။ဥပ္ပတိကြတော့အရှိအသွေးအာမခန္ဓာဆိုလို့လား။ကြာရှိခံအောင်လုပ်တာ။နော်။ဒါကြောင့်မလို့အစာဦးအသွင်အပြင်လက်နဲ့ကရိယာပြီးဆိုတော့နံပါတ်၄။နော်။ကာကအချင်းကာလာယူချက်လို့လို့တယ်။ဒါမလို့ဘုန်းကြီးတို့အများစုကပါလဲ။မိုးလုံမထွန်ချဆံမရ။စဘာမရ။ อฉิลวนตวายินบ่งี้รู้อโจซีว่าบ่ปี้ซีบุอฉิไม่ลวนซีเนี่ยสรว่าไปบอกนี่แหละบ่งี้รู้สาแท้มาบาได้โหกกุฏาสาเรียะรู้ว่าอฉิไม่จะเบ้เนี่ยตนได้จิยิ่งอู้เลยยอมมาล่ะครับอฉิไม่ตันเบ้เนี่ยตั้วรู้ยะล่ะไม่ยอมครับแต่ชู่อมลิชิดตันลောက်เนี่ยลินลောက်ไล่กูดันเล่นเนาะยังไม่มาอยู่ตั้วไปบ่งี้รู้โหนุนุลีก้องชูไล่ตรุเว้ย
ဘာမှလည်းပတ်စံလည်းမချတတ်သေးဘူးကဲဘာအတတ်ပညာမှလည်းမတတ်သေးဘူးယောက်ျားယူရတာပဲရှိတယ်မိမယူရတာပဲရှိသွားပြီပေါ့ဆင်းရဲပြီဘာမေးတယ်မှမေးဘူးနဲ့အမေဖေကပုံပေးတော့ပြောတယ်အဲ့ဒါလည်းပဲအခုပြောသွားတဲ့เนาะအချိန်ကာလရွေးချယ်မှုတွေမှာပါတယ်ဥထာဏတာပါလာဆိုတာဘာမှမဟုတ်တယ်ထားကြရတာမဟုတ်ဘူးအချိန်ကာလရွေးရမှာဒါဖေကဟောတာလည်းဘုရားပြောတာမဟုတ်ဘူးကဲဖေကပြစ္ဆုတ်ပံကြီးဝါးကြောင်းနေဟောလားမဟုတ်လားဟောတာပေါ့အဲ့ဒါအချိန်မတိုင်ခင်သွားလုပ်တဲ့အတွက်ဒုက္ခရောက်ပါလေအများကြီးရှိ။ဟို။ညသောဘုရားကဝိနည်းသိက္ခာပုဒ်တွေကိုပြညတ်တဲ့နေရာမှာဘုရားသိတာပဲကြိုပြညတ်ထားလိုက်ရင်ရှောင်လို့ရတာပေါ့။ချိုးချိုးကဟုတ်တယ်မလား။အဲ့ဒီကကြားတဲ့ကိုယ်တော်လေးမရှိတော့ဘူးလေ။ဘာလို့ဆိုကြိုတင်ပြညတ်ထားတာဟု။တန်ခါတည်းအပတ်တင်ကိုယ်တော်လေးမရှိတော့ဟောတော့ဟေးဒါတွေလုပ်ရင်ဒါပြည့်ဦးတယ်မဆိုတော့ကြိုတင်ပြညတ်ထားလိုက်ရင်ကောင်းတာပေါ့ဆိုမဟုတ်ဘူး။လူတယောက်ကစီစီအကြီးရဟဲ့မင်းမင်းလာမင်းလက်ပြအာမင်းလက်ဒီနာငါခွဲมาရမှာမင်းလက်ငါခွဲมาရဘာဖြစ်လို့ခွဲရမှာလို့ဟဲ့နားမှာမင်းလက်မှာမကြခင်အနာပေါက်တော့မှာအဲ့ချိန်မပေါက်ပြီလားမပေါက်သေးဘူးမင်းလက်အနာပေါက်မှာမလို့ငါကကြိုတင်ခွဲထားတာအဲ့ကိုကလက်ခံလားဒီဆရာသေခြင်းလေးထင်တယ်နော်ဒီဆရာသေခြင်းလေးထင်တယ်အဲ့တော့ပေါ့တိဦးကြိုသွားခွဲရလားဟာမရဘူးဒီတော့ကျွတ်တဲ့တော့ကျွတ်တော့ပြောခါအဲ့နာခွဲခွဲကျွတ်တဲ့တော့ခွဲလိုက်ပြီခွဲလိုက်ပြန်အေးပသံပေးပါတော့ကခွဲစီခအင်းဆရာသိချင်းနေပြီလားနော်ကျွန်တော်အဲ့လည်းမခွဲချင်ပဲနဲ့ဘာယောဂါမှလည်းမဖြစ်သေးပဲနဲ့ကြိုတင်လည်းခွဲပြီအနေအထက်လည်းခွဲသေးသေးဘူးလည်းတောင်းသေးတယ်ကဲဆေးဆရာအစွမ်းသိပါတော့မလားဘယ်သိတော့မလဲเอดรู้ရှိတယ်အခုလည်းပဲအချိန်ကာလဆိုတာကနောက်ကြမှာဒုက္ခရောက်တာမဟုတ်ဘူးမတိုင်ခင်သွားလို့ရောရလားမရဘူးမရဘူးမြတ်စွာဘုရားကတတော်ဝါဒီတရားဟောတဲ့အခါအိန္ဒြိယ property ညာဆိုအိန္ဒြိကြည့်ဟောတာဒီပုဂ္ဂိုလ်ရဲ့အိန္ဒြိယဒီချင်းရင့်နေပြီနုနေပြီဟောရှင်တန်ပြီးဆမသွားဟောတာဒီပုဂ္ဂိုလ်တရားရမှာဟေးတရားရမှာပုဂ္ဂိုလ်လက်ချက်ဆုကြအဲ့ဒီမှာလဲဝင်ကြအေးမင်းကနောက်လာတရားရမှာမင်းကအဲ့လိုငါဖြတ်တခါတည်းမဆုပေါင်းဟောလိုက်မယ်သွားပြီဣဒာဣဒာလို့သူတို့တရားရမယ့်ပုဂ္ဂိုလ်ကိုအကုန်ကြွကြအကုန်ကြွကြမယ်တရားရမယ့်တရားထလားအဲဒါလို့အချိန်မတန်မဲတရားဟောလို့တော့လုံကြီးတာပဲရှိတယ်လုံကြီးုံပဲရှိတယ်လုံကြီးတယ်ဆိုတော့ပြောလေကုန်ုံပဲရှိအဲမလေးမလုံကြီးုံလည်းဘာသာပြန်လို့ရရနော်နော်နံပါတ်5ဘယောကဘယောကတာမလားဘယောကဆိုလူကြီးကပူးရအောင်မင်းဒီနေရာမှာပယောဂဆိုတာပါလေညံနဲ့ရှင်နဲ့လုံးလာပယောဂါတဲ့အာထုတ်တဲ့အချိန်မှာတချို့ကအစောဖက်တော့ညံရှိတယ်အာထုတ်လိုက်တဲ့အချိန်မှာညံမပါဘူးဒါမလို့ပယောဂတံပရာဆိုအာထုတ်တဲ့အချိန်ခါမှလည်းပဲဘာဖြစ်ရညံပါရမယ်ဒါဘုန်းကြီးကပြောသွားတာဥထာဏတံပရာဟာထားချွတ်လုံးလာဝိရိယရှိစံနံပါတ်1ဒီကိစ္စပြုတင်တယ်မပြုဘူးပြုလိုက်ရင်ဘလို့အကျိုးရှိမလဲမပြုလဲဘလို့ဆိုးရှိမလဲညံနဲ့စဉ်းစားရမလုတ်ခင်စဉ်းစားဒါပြောတာနောက်တစ်ခါဂတိတံပတ္တိကုနာပြောပြီးသွားပြီเนาะနေရာထံငယ်ယူရတာဥပရိတံပတ္တိအချက်သုံးချက်ပြောပြီးသွားပြီနောက်ကာလတံပတ္တိအချိန်ခါရှေ့လည်းမစောနဲ့နောက်လည်းမကြနောက်ဘယောကတံပတ္တိညံရှိမရှိအဲ့ဒါဥထာဏတံပတ္တိကဲဘုန်းကြီးနောက်ထားကြ30 30လေဆိုတာအာရကကိုယ့်ပစ္စည်းဥစ္စာတွေကို30စီးရဒါဆိုဘလို့သိသိရမလဲအာလုံးသိပါတယ်ညံသူမျိုးပဲနှစ်ပါးလဲညံသူမျိုးပဲနှစ်ပါးလဲပြောကြည့်ပါဦးရေမီမင်းခိုးသူအရှင်းမနေတဲ့အရှင်းမနေတဲ့တခိုးလားဂျိုးဘိုးလားမသိတော့အရှင်းမနေတဲ့အဲ့တော့ဘယ်နာလာအရှင်းမနေတဲ့ဘယ်နာလူလို့အမွေခံအာလုံးသိဆိုအဲ့တော့ထိတ်ဆုံးကစာပြောလိုက်ပါတော့เนาะရာဇတော်ကစောရတော်ကဆိုတယ်မင်းကစအဲ့တော့မင်းစာမားပြောတာတော့ဒါစဖရမင်းဘေးဟာမင်းဘေးဟိုဘလို့ရေးကြည့်တာလေဒုတိယစောရသခိုဘေးတတိယအက်ခိမီဘေးစုထားကဥဒကပါလေရေးဘေးမီးရေမင်းနောက်မီးရေမင်းခိုးသူပင်စမကြတော့အပ္ပိယထာယတာခုနပြောသွားတဲ့
amuigan, vale, tada bizu, hobi, edihali, neneli poiru a chetila, ajenzo, sora, emo rasa, membe, edo, membe sura, peluha ubiorale, kuagu go ema neni de osaya, ba membe ribari, chausia lu di le, sura. แต่บีเดบีมาเนบีโซเรกูกาแกเมนะเกนโลยาล่ะเมนะเกนโลยาล่ะเอาบีเอ้อเมนะเกนโลไม่อยากรู้ส่วนพ่อนี่โลกาเมนเปลี่ยนเมนแท้เนาะไม่ผิดอ๋อเนบูแกอะยังไม่อยู่ล่ะเอ้เมนเปลี่ยนเมนแท้ผิดแต่อลุดิตั้วพี่รอโห จุลมีบีโซโลกาတော့အဲ့ဒါထောင်ကြမယ်အာအမှုအခင်အမျိုးဆုံးနဲ့ဟိုဒုက္ခဒုက္ခရောက်လိုက်မယ်ဖြစ်ချင်းဆိုတာလိုပဲเนาะဒုက္ခကိုပြီးမှာမဟုတ်တော့ဒါကြောင့်မလို့ဒီမင်းပြင်းမင်းတန်နဲ့ပတ်သက်လို့ရှိရင်လည်းပဲဘုန်းကြီးတို့ကနောက်ဆုံးထားဟိုရှင်းနေတယောက်ကသူ့သားပြောတယ်လို့ပေါ့သူ့သားလည်းရှင်းနေဖြစ်တဲ့ခါကျတော့သူ့အဖေကန်ခဲ့တဲ့အမှုကတားကန်လိုက်တာเนาะ อ่าลาไปเนี่ยสุลามดีอมุอ่ะปี้ตัวเลยไอ้ขาจรอภิဖြစ်တဲ့ပုဂ္ဂိုလ်ကဘာပြောလဲငါသားမင်းအမှုပြီးပြီလားဟာပြီးသွားပြီဟာမင်းဘယ်နှလားကြာတော့ဘယ်လောက်ကြာတော့ဘယ်နှလားပဲကြာတယ်ခွေးအဖေအမှုကကျွန်တော်ကန်လိုက်တာဒီလောက်တော့ပြီးသွားမင်းညံ့မှာကွာအဲ့ဒီအမှုနဲ့ငါမင်းចောင်းထားခဲ့တာအေးဟုတ်တယ်မလားအဲ့ဒီအမှုနဲ့တော့ငါမင်းចောင်းပြီးအောင်ထားခဲ့ရတာဆိုတော့ ဆိုတာကအမှုအခင်ဖြစ်ပြီးဟေ့ဆိုကြဲကွာဘာဖြစ်ပြီလဲပတ်စံကိုပြီပေါ့။နော်ယုံမြင်ကနာသွားပြီဆိုတဲ့ကွာဘာဖြစ်သွားလဲ။သွားပြီ။နော်။ယုံမြင်ကနာသွားပြီဆိုတဲ့ကွာသွားပြီ။ဒါကြောင့်မလို့ဘုန်းကြီးအဲ့ဒါဆိုတာတာကြီးမချက်တော့ပါဘူး။နောက်တစ်ခိုးပေး။အိုး။ငါဟိုထားတဲ့ပေးစီ။ငါကန်ရှိရင်တခိုးမခိုးပါဘူးလို့သွားထားလို့ရလား။ แล้วต่อพระญาติกูเนี่ยงาก็สร้างช่อเลยค่ะตะโคไม่โคเนี่ยอ๋อสร้างช่อมันป่าพี่ล่ะพ่อพี่รู้อ้ายไม่เปล่าหรอกกูเนาะเอ๊ะกี้มีมะหลออ๋อบ่รู้ท้ามะเลยเนาะอุตตกะยีไม่เหมียวอ๋อบ่รู้ท้ามะเลยดีเคสส่วนตะชู่อามากันนี่ท้าเลยนะอัปปิยะเนาะที่ต้าซูตะมีซูเออทีต้าซูตะมีซูก็เลยเว้ยตะคาเดียนบ่ป้ออ๋ออะยังซ้องโจติญเปลี่ยนเส้นนี้เนี่ยลุลุยาราชีเด้ ပေါ်လာပြီဆိုလို့ရှိရင်ဘာလို့မလဲတချို့ဆိုလို့ရှိရင်သူ့ဒီသားစုသမီးစုကိုကောင်းသောမခန့်တာတို့တချို့ဆိုလို့ရှိရင်အမွေပြသားသမီးဖြစ်ကဆွန့်လွတ်တာတို့သုံးမဟုတ်ပညာရှိသူတို့ကောင်းနေနဲ့အဆုံးမနေနဲ့ပြောင်းလဲစီတာတို့စသည်အားဖြင့်စီးပွားဥစ္စာကိုဖြစ်မဲ့ထဲမှာစီးပွားဥစ္စာမတက်အောင်လုပ်တဲ့ထဲမှာဒီသားစုသမီးစုတွေကလည်းပါတယ်တချို့သားသမီးကြောင့်ပဲစီးပွားပြတ်သွားတာလည်းမရှိနိုင်ဘူးလားရှ
ကလျာဏမိတ်တာမြအဲထားကြွားတင်းစေမြသုံးဆွဲမြသုံးဆွဲပဲသွားလိုက်ပါတမစီဝိတာအဲ့တော့မြသုံးဆွဲဆိုတဲ့ဟာလေးကိုမြတ်စွာဘုရားဖွင့်ထားတာဟောထားတာလေးကိုပြောလဲမြတ်စွာဘုရားဟောတဲ့ဟာနံပါတ်1ကမြတ်စွာဘုရားကယက်တာမပြင်းဖျားဟောတယ်နော်မှန်ပါဗျာပြင်းတဲ့ဟာကြီးကိုမပြင်းမထားရင်သွားပြီဗောပြည့်ပြီဗောသွားပြီဗော အဲ့ဒီဝယ်ပြီးတော့ကိုယ်ပြီးပဲစမ်းနော်ပြက်တာမပြင်းမြောက်လင်မရှာပြောက်ရင်မရှာရင်ဒါလည်းအတိတ်ဝယ်မယ်ဗောကိုယ်ပြီးစီမလို့အဖြစ်နဲ့ကိုယ်သွားပြီလေဘရဖွာ၃နဲ့ရှင်းခေတ်ကတော့ဘရဖွာလို့၃ဘရဖွာ၃ဒါပဲလေစီမရှိကံမရှိ၃ညင်တယ်လို့၃မယ်တွေ့လာဝယ်ဟိုကလေးနဲ့လူကြီး အဖေတယောက်ကကလေးအယုတ်ရောင်းတဲ့ဆန်ရှိရနေပြီးတော့ကလေးလေးနဲ့ဖြတ်သွားတော့ကလေးဆိုတာအယုတ်မြင်ဝဲခြင်းပါဘူးအဲကလေးကိုပဲလှည့်ခိုင်းပြီးတော့မှအဖေအဲ့ရှိကခတ်တူတူပြီးတယ်ဒီကလေးကဟိုရုပ်ဆိုင်မမြင်အောင်ဆိုပြီးတော့အဲ့တော့ကလေးဝယ်တဲ့အယုတ်လည်းပဲတချို့ပြောပါတသိန်းချီပေးရတယ်ကလေးဖြုံသေးတာကတော်သေးတယ်ဘသူဖြုံသေးကြဘူးဆိုလဲမလေးလူကြီးဖြုံသေးတာကနော်အရက်တော့ရတာနဲ့ ဖယ်ရဲရတာနဲ့အမျိုးမျိုးသောအရာတွေသုံးဆွဲရတာနဲ့ကလေးအယုတ်ဝယ်တာနဲ့ပို့ဆိုးတယ်ဘရဖွာသုံး
Nhàn đông tù à âm hưu thà lê bạp chá sĩ chào. Nhàn đông nè lù ngất đông của bà lâu lê. Có một dòng khăn này đấy. Tòa bì bò, mùa bì bò, ốc giả đi sông sông bì bò. Thầy giả mà lù. Biết đà mà biến biểu niệm mà xa. Phật áp hòa tù nhàn đông tù à âm hưu thà lê bạp chá sĩ chào. Đã biến ạ biến chí bà chóng à bà lê. Biết đà biết đi gồ biến biểu niệm xa phí. Tí bì. Đã biết đó, đâu lì nhà yếu nhàn thông tù à mù mà thà lê bà chí bà chào. Đã bố yếu chèm biến lê bà bà lê. Với người thuận người xuất đại ổ xa đi. Khô. Đã chú hạt quý đà bó ngà mà bí dì đi bà lao xí thà ra. Thôi, ạ xí nó ngà xà thà lù xí thà ra của bà tù hạt quý bí đó. Ấm nhá yí xí đi ra bè tông chá lê mẹ. Ấm nhá yí xí đi ra bè tông chá lê mẹ. Ấm nhá yí xí đi ra bè tông chá lê mẹ. Mà hát nà tà กฤษิเสศีเดกฤษิเสศีเดมะยานะงาเนปองกฤษิเดกฤษิเสศีสุดาศีเดงาศีดาเวศีดาตู่ผ่องลูกกุนาก็รอย่อนี่เอ้อล่ะตู่เสศีเดกฤษิเสศีเวมวยพี่บ่นอกสุขั่วซวยมากฤษิเสศีเดบอกกันพ่อญีรุตฤดิเลยเอลุเวหางาบ่าต่ายศีเดเอศีเดกาศีเดบลาวชันตาเดสุดากูด้วยพี่รอดาอ๋อผ่องดีเมบรวาต้มเมสุดาก็มาจาเพียงก้มมาเวเอ้อล่ะงาทีนี้บลาววินเดเลยยะถาพยาก็ พี่สิองค์ศาสตร์ทุกอย่างเนาะ4บงปอกไข่น่ะ4บงปอกเนี่ยคันตะบงก็บ่าลงบ่ได้ซ้าบ่ตะบงบ่าบ่ล่ะมั้ยซ้ายามแหมตะบงก็ดีบ่ก็มั้ยแหมมีทีนอยู่บ่อี้กิษาปอรู้สิต้องซวยบ่ด้วยทายามแหมบงก็ดอกบ่าแหละอี้อนี่เลิกยามแหมฮ่าเอ้อตะเบ้ลูกเฮียก็บ่าบ่าล่ะซะ สามเมตรยาหลูอ่ะเมเกปอกหนันပြီးတော့หลูเสียหลูသေးล่ะอมลีตะชู่เมียตะคาเลยมาชี้ชี้ดูมั้ยဆိုလဲหลูดิဒါဆိုညာဒါชี้ซ่าတာဒုက္ခရောက်ပါชี้လိုက်တာเนี่ยအကျွေးတင်သွားတာနောက်ကျတော့ဘာလို့ชี้ซ่าတယ်လို့အရင်ဒီပြောရလဲဆိုရင်ကုသိုလ်ကိုဝမ်းမတာတော့သူอ่ะชี้ပြီးတော့လွှဲတာဟိုငါလွှဲတာဟိုနောက်ဆုံးကျတော့หลูလဲတာငါမားလိုက်တာမားလိုက်တာเนี่ยဟော ဒါပြတ်သွားတယ်။ဒါကြောင့်မလို့အဲ့ဒီသမဇီဝိတာမြတ်တာမှုအရေးကြီးတယ်ဆိုတာကဲနံပါတ်၄ပါလေမိတ်ဆွေကောင်းအဲ့တော့မိတ်ဆွေကောင်းဆိုတာဘယ်လိုပုံကိုလဲစာမားကတော့နံပါတ်၁ဖရာတရားတန်ကယန္တာ၃ပါးကံကံရဲ့အကျိုးကိုယုံကြည်တဲ့ပုံကိုအစ္စတအယင်ကနော်စိတ်ကောင်းရှိတဲ့ပုံကိုမျိုးနဲ့ဒါပေါင်းသင်ရမယ်တခါဒုတိယ ကိုကျင်းတီလာရှိတဲ့ပုဂ္ဂိုလ်ဟာအဲ့ဒါမိတ္တာသံဃာပဲတတိယကျတော့ပါလေတယောက်နဲ့တယောက်နည်းများမဟုပေးကမ်းတတ်တဲ့ပုဂ္ဂိုလ်တဲ့အဲစတုထာကတော့ဖြင့်နော်ပြင်သာတွေဒေါသကြီးတာတွေအမျိုးမျိုးသောအဲ့ဒီကိလေသာအထုတွေနိဗ္ဗာန်တရားတွေတခေါ်တယ်အပိတ်အဲ့ဒီတရားတွေအမတန်နည်းပါးပြီးတော့မှဉာဏ်အမျိုးအမြင်ရှိတဲ့ပညာရှိတဲ့ပုဂ္ဂိုလ်မျိုးနဲ့အဲ့ဒါပေါင်းရမယ် ဒါဘုန်းကြီးတို့အကြံဉာဏ်ကိုပြောလိုက်တာကဲဒါဟုတ်ပြီပစ္စည်းဥစ္စာဘုန်းကြီးတို့မရှာဘူးဆိုပါတော့မရှာတဲ့အခါဘာဖြစ်မလဲဒုက္ခရောက်မယ်ရှာတဲ့အခါစီးပွားဥစ္စာရတော့ချမ်းသာရောက်မယ်အဲ့တော့ချမ်းသာကဘယ်နှမျိုးရှိတယ်လဲယောဂရဲမှာချမ်းသာ၄မျိုးရှိတယ်နံပါတ်၁ကရှိချမ်းသာတဲ့ခေါ်ပါချမ်းသာကဲရှိတဲ့အတွက်စဉ်းစားကြည့်လေ ပစ္စည်းဥစ္စာရှိပြီဖြစ်တဲ့အတွက်သူ့ကိုယ်တိုင်လည်းတုံလို့ရတယ်သူ့မိဘကျေးဇူးဆက်လို့ရတယ်တာသမီကျွေးလို့ရတယ်အလုပ်သမားတွေပေးလို့ရတယ်ဟောအဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးသူစိတ်ဆင်းရဲတာရှိသေးလားရှိပါရှိတော့သူလို့ရှိတိုင်းလို့ရတယ်ဒါခါကိုယ်မိတ်ဆွေအပေငွေချင်းဒီမှာအကူကြီးလိုအပ်တယ်ဆိုရင်ဟုတ်ကဲ့ပေးကမ်းလူတန်းလို့မရဘူးလားရပါဘူးဒါတယ်မကဘူးတန်ဃာတော်တွေနဲ့
နံပါတ်1ခန္ဓာ3နံပါတ်1ခန္ဓာ3နော်နံပါတ်2ကဘာလို့မလဲအကျွေးအောင်ဆက်ရောက်ဆက်တော့နံပါတ်3ကကျွေးတိချာဒါတည်ပြီးသားကျွေးအောင်ဆက်ကျွေးတိချာနံပါတ်4ရေလောင်းလေရေလောင်းဆိုတာလိုအပ်တဲ့နေရာတွေမှာဖြည့်ပြီးတော့လှူပြီးတန်ပြီးလို့ပြောနံပါတ်5အပင်ဆိုင်ဒါတန်နေရာအတွက်လှူရတန်တာ
Okay, masih deh bogo. Nau hari thale, kau kugurau. Pasu zone, ini zone, ni ni deh bogo. Okay, cuci hong ni salu ya. Cuci deh kau salu ya. Okay, guna bila ye lau muzau wuji, kau lau ye cak. Naya tu kau ni jauh jauh kau muku tu lebu zui kau lau maya. Bahpi, taya mulu. Naba di si chanah ye ji deh. Bahpi lo si chanah ye ji deh zui. Si chanah ye san jian bai masih doka, elah nanti doka lo kau. Kuna si chanah ati doka lo kau. Okay, nanti doka. Di bili saya me taya me si bi zure kuga eli bogo di. Bahama mabih zau musuh dia uga, senyap juga. Kecuali aga pale, boga duka, si yang dongsang lu ya le, kita kau ingat juga. Kau masih yang bahpi le, madongsang aku boh, madongsang yang musuh aga, asal dah ni cai ni le madongsang ya robu. Nak kau nak kalau jamai kisari bolai le ke, dongsang jadi dia lah, masih robu sama bayan lah. ยังไม่รอเนาะถ้าสิอาบอกาทุกข์อะไรดีอยู่แต่ที่ยังกับพาเลสุดอ่ะที่อีน่ะสุดอ่ะจุ้ยทุกข์เอ้ยมาอันนี้ยังทุกข์อันนี้ยังทุกข์สุดอ่ะจุ้ยกินเนี่ยช้างอ่ะสนาจีเลยปีสิโอซาชีวิตสุดเลยกูว่าอันนี้บอกกูดีจุ้ยรีบารีฮะเนี่ยตัวเอ้ยมาชีวิตสุดเลยกูว่าชี้ยังอายาวี จะเนี่ยเช่นเนาะนิโรยาดีเลยนิมกองเทวดาพี่เนาะชีวิตเราเว้ยโอเคแต่เราเสียหน้าดีเลยโอ้อะไรสั่งจีนไปอันนั้นเนี่ยทุกข์สุดละก็มาปีที่อุตส่าห์มาปีตรงเนี่ยข้าจะรออันนี้นิลิโลไม่สนนิบยันดูลีเนี่ยนิมกองเลยไปสิ่งกันตัวเองภาษาเนี่ยมันชิลที่นี่เสียมายาวันนิบยันดูอะไรไปเดียมชิลก็คงทราบว่านี่นี่ตาไปเสียมาตะคุตสูรตะคุตลองเทวุลองแค่ ดูว่าลุงเนี่ยมีว่าลูกพ่อรู้บ่เนาะดูว่าลุงจะดูพาเลยไม่ใช่เสียนะจ้ะรู้สีดาสายอ่ะอาสุสาเลยสีดาสายอ่ะเอ้ยเนเน่ลีโอ้สีดาเนี่ยปกุสุดเลยข้าจะรู้ข้าจะรู้ดูเย่สีเดียวสาลีเนี่ยไทยดานาลีดีเวสานัยนะเอ้ยภาษาสีเดียวปกุจะรู้ใจดาสาอ่ะเอ้ยกูจีรีปีที่อุตส่าห์มาสีรู้ยันนี่ก็อาสา ดูมีอาชีพอ่ะช่วยอยู่บิดาลูกอาบีตัวอาบีไอช่วยเลี้ยงเป็นติดอะไรเนี่ยเดี๋ยวมาช่วยเนี่ยมีบาร์ดีตัวอะไรช่วยยามดีแต่ข้าหน้าบัลลีอาบาลีเอเยจีเดอหน้าเวสสัตว์ดูข้าปีสิโอซาชีเดอตัวอับยี่กี้เนี่ยฉันเอาตัวยาตัวละโคตรยามาลูได้ยามาลูตัวมาชีตัวอะไรกูต้องการมันคือสิฉันตัวแบบอยู่ไหนเนี่ยอ๋อเอ้ยปีสิโอซามาปีโดมุสโลว่ารอ มาเดียยาวมีบีบยาตะคุบีสีเล็กขามีบีบยาช่องช่องยาวบีดังอาลูลูอาเมมุสโลลูอาเมคู่ยาเมตัยยาเมลัยยาเมลัยยาเมเดี๋ยวไปเดียวฟังอาศีเดไอเซมบีเอเมบีเลบีเลเมบีอาร์ฮาร์ดเขยเมบีเอเมนั่นลูกเมบีอุ้ยส่วนนั่นเลยคู่ดังคู่ลู่ดังลู่ได้ยังได้ยังโง่ฮะเจ้าสิอาเมฮาร์ดเขยอาลูบาลูบีอุ้ยสิมีอาลูสนาจีเดเดบีโรไม่มาชีเดตาชีเดเดมีชีเดเลยตุรุอาเดบีโรมีคนนี่ด่าเดเดบีโรกัดเดจิทามีโร โอ้ตัวที่เราสุดท้องมาแล้วเนาะตัวที่เราไม่คุยเรื่องนี้เลยตัวที่เราไม่รู้คือสูรุยอ่ะแต่ใครรู้จุยอ่ะมาไหมหาเจ้าสิอ่ะแค่ท่านจะมาลุไม่พิจารณาไปส่วนการนี้อะไรลงจุนี่ละไม่ลงหรอกท่านจะมาลุพงยุทธ์ตุลย์อ่ะพิจารณาว่ายองเย่เลยยองเย่เลยเนี่ยกูกูกูเลี้ยงยาไปหรอมาไม่เหมือนสิ่งนี้ป่าวอ่ะอ๋อพิจารณาแล้วเนาะพงยุทธ์ไม่ใช่ยองที่น่าหูน่าลียองหูน่าเรามาไม่ลี ยูเรียเราสูรุษีเนี่ยแต่ก็มาเรียซาลาลีมาลีมิวเรียมาเรียซาลาลีเรนนี่โอ้เสียงกูยาวตัวเหรอพัฒนาข้ามมาไม่ใช่หรอปีวัวเสนาตุรกีอะไรมันเลยเท่ากับลุยเลยละคุยเลยละองเงี้ยยาท้าบอกจีเลยยี่ดาไหมตุรกีอะยาท้าบอกยาวต้องกูไปเลยไอ้เราเนี่ยเอ้ยเอ้ยซาลูรมียาวไอ้เราเนี่ยกูไปยาวไปเลยเลย ในแม่เด็กมาได้ยังไงเอ้อตุรกีอะไรบ้าเลยแต่พวกอาเจนตุรกีอะไรบ้าเลยแต่พวกอาเจนตุรกีลูดันสิเนี่ยเนี่ยลูดว่าลูดว่ามาซาเรมาเลยบ้าเลยมวยเนี่ยร้านเนี่ยตีดว่าร้านเนี่ยตีย่าร้านเนี่ยดีเลยมวยเนี่ยร้านเนี่ยตีดว่าเนี่ยบ้าเลยตีดว่าร้านเนี่ยดีเลย
สามารถเลยสิได้เลยฐานในตบดีดูดีซะซะปีกันหลุดแทนเนี่ยอายามาอัจฉริยะอายามาเยซวนตัตติทุบเทนเนี่ยอายามานะองค์ศาชาเรเนี่ยอายามาอัตตปัญญาเทนเนี่ยงาเนี่ยสิไอ้นี่งาเนี่ยอายามาอัตถมจะงะปิ้นหาอะเจ้าตานะเยตบดีสออัจฉริยะตูราสอเยซวนตัตติไม่มีနိုင်ငံไม่มีหลูမျိုးกิษาปอลาไปสิฉิแล้วถอยมาเตชินเตบิตุบ่บวรได้ตีนน่ะเวตีตาบาสั่นน่ะมา เนาะนัมเบอร์4อัตตปัญญานัมเบอร์5อุสาสีวาเอ๊ะดิโลမျိုးเบเนี่ยมาอะต้องไม่จောက်ไอ้ดิปู่กูฮะเตอเมย์ก็หนีไปတော့มวยไล่เตตาแล้วไม่รู้เลยだมจี้ก็บาวะอาภิเนาะปู่บาวะยောက်จ้าอยู่ไปเลยตะมี้แล้วไม่รู้เตอเมย์มวยไล่เตจี้ไล่เนาะไม่เกลือรู้เว้ยถ้าเพียงบาเลยอเมย์ก็ไปแท้มาชุบรู้ส่นโหไล่เตไอ้ตรงเว้ย အတော့မကြရတဲ့တာသမီးဟာမိဘပိုက်သေးရှုပ်လို့ဆွတ်ထုတ်လိုက်တဲ့အညီအကြီးဆုံးပဲတဲ့နီးတိစရာအဲ့လိုကိုယ်ကလည်းကတင်းနေပြောတာဒါမှမဟုတ်လေဖုန်းကြီးတို့တွေကစာမဖတ်ဘူးဖတ်လည်းပဲငါလုံးမဟုတ်ဘူးအဲ့ဒါနေနေနဲ့ဘာရောဂါတွေကူးသွားတယ်ဆိုတော့ငါပြင်းရောဂါတွေကူးသွားတယ်အကြီးကျယ်ဆုံးရောဂါပဲဘာရောဂါကူးသွားလဲငါပြင်းရောဂါတွေကူးသွား ไอ้ไงเปลี่ยนยอกาตรุโกตรุเปลี่ยนเนี่ยเราไม่ด้วยกูโหโหอะไรไม่ใช่เอเอชีเว้ยเนี่ยไม่ดีตะหลอกทุกข์ยอมน่ะไม่ใช่เอเอชีดาเนี่ยเว้ยตีรออคองปูหลองจิโหเนาะเอ้าล่ะจังมะรู้พ่อญีรุตรุเนี่ยถ้าอย่างพ่อญีรุเนเนเลตะยาเปี่ยวพอเลยสรุปอเนกะทุกข์อนัตตาเสียรอดิอะหยาจิฮ้อเลยนะครับอะกูลงอ่ะอูยุคดิหน่ายุคดิกูช้องๆนี่เพิ่นเนาะเดี๋ยวจี้กว่าตุ๊ดเตอ่อมเหมมาตาลิไนงานเนี่ยရှင်จิ လူမျိုးချင်းရှင်ကြီးအတက်ပညာချင်းရှင်ကြီးဩဇာအာနာဆိုစာထဲမှာလည်းပါတယ်ဩဇာအာနာဆိုတာနောက်ဆုံးမင်းဆိုတဲ့ပုဂ္ဂိုလ်ဘာပြုတ်လို့အစိုးတရားနဲ့ဩဇာအာနာရှိတာလဲဆိုရင်တဲ့အရင်ကံကတော့ဥစ္စာပဲဥစ္စာမရှိတဲ့လူနဲ့ဥစ္စာရှိတဲ့လူကြည့်ဒါတဲ့တဲ့ပြောမယ်ဆိုရင်အစောတုန်းကအတုံးမကြဘူးယောက်စားမပြီးဘူးလူစင်မမီဘူးခြေတော့ကတူနေထားပါတော့မလေးပတ်စံလေးညာရှိတဲ့ကိုကြီးကိုကြီ
ဒါကအကုသို့လို့ဖို့တိုက်တွန်းတာမဟုတ်ဥစ္စာရှိရင်ဒုက္ခမှာတင်းတယ်လေလူရဝင်တယ်ဒါဟုတ်ပြပဲနော်နောက်တစ်ခုကတော့ပါလေရှိတဲ့ချမ်းသာကတော့ခုနပြောပြီနာဝိစ္စပြစ်ကင်းတယ်အဲ့တော့ဒီမရှိတဲ့အတွက်ခုနပြောတဲ့ထားကြွလုံလာဝိရိယမရှိဘူးအဲထိမ့်သိမ့်မှုမရှိဘူးအဝင်ဝေတွဲဝင်မမြဘူးမိကောင်းဆွေကောင်းမရှိဘူးဆိုတဲ့တမ္ပတာမှာပြည့်စုံရင်တဲ့ညသာပြပြဟောတာနော်ကိုကျက်ရှိတယ
ော့ကိုယ်နဲ့ကိုယ်နဲ့ဆက်ဆက်တဲ့ပုံစံတွေနဲ့ပတ်သက်ပြီးတော့စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ရတယ်။မွဲတဲ့ပုံကူဟာနော်အဆင်းရဲရောက်ပါဒုတိယကပါလေကိုယ်မှာပစ္စည်းဥစ္စာမရှိတဲ့အတွက်ကိုယ်နဲ့ယဉ်သည့်ကျွမ်းဝင်တဲ့ပုံကူတွေဆင်းရဲဒုက္ခရောက်တဲ့အခါမှာအကူအညီမပေးနိုင်တဲ့အတွက်အမင်းတော့ကူညီချင်ပါတယ်ကွာငါလည်းဒုက္ခရောက်ငါလည်းငါတော့မပြေဆုံးဘူးဆိုတော့ကဲအဲ့ဒီမှာစိတ်ချမ်းသာမှုမရတော့နံပါတ်3ကိုယ်မှာပစ္စည်းဥစ္စာမရှိတဲ့အခါကျတော့အခုနပြောခဲ့တဲ့ရေဘေးတို့မီဘေးတို့မင်းဘေးတို့သခိုးဘေးတို့တာဆိုသမီဆိုဘေးတွေပေါ်လာပြီဆိုရင်အဲ့ဒီဘေးတွေကိုကာွယ်တားဆီးနိုင်မှာတော့မလားအမှုဖြစ်ပြီဆိုရင်ကုန်မဲ့တာကျန်တာရေဘေးဆိုင်ပြီးမီဘေးဆိုင်ပြီးဒုက္ခရောက်ပြီးကုန်ပြီလေတာဆိုသမီဆိုတုံးသွားပြီကုန်ပြီလေတက်ခါနံပါတ်အခုနပြောတဲ့တာဆိုသမီဆိုမကယ်နိုင်တော့မကောက်ခွေတဲ့တော့ရန်ဘေးရန်ကြီးရောက်လာနောက်တစ်ခုကပါလေနော်ကို့မှာပစ္စည်းဥစ္စာမပြည့်စုံတဲ့အတွေ့တဲ့နောက်တစ်ဟိုဆူချိုးတွေထက်လာနံပါတ်1ကတဲ့ဆွေမျိုးတွေကိုမထောက်ပံ့မင်းနေတော့ဘူးနံပါတ်2ကကို့အိမ်ရောက်လာတဲ့ဧည့်သည်ကိုတော့မှကျွေးစရာပေးစရာ
ကိုယ့်ရဲ့ရှေ့ကွယ်လွန်သွားတဲ့မိဘဘိုးဘွားဆွေမျိုးတွေအတွက်ရည်စူးဒါနလေးပြုပြီးတော့ရည်စက်ချအမြဝေမယ်ဆိုတော့ပတ်သက်မရှိရင်လူတရားမရှိလို့လို့ရလားလေနဲ့အမြအများလို့လို့မရဘူးငွေနဲ့မှအများလို့လို့ရတာတိလာကုသိုလ်တွေတမာရီကုသိုလ်တွေဝိပဿနာကုသိုလ်တွေလည်းအများဝေလို့မရဘူးလားရတဲ့အတိုင်းသာရှိပါတယ်ဒါကြောင့်တည့်ရဲ့အားဖြင့်တော့ ตู่ดออโจไปสรแล้วดิบักกะซาเสียหลู่มาหรือซาเสียยะได้สุดะตู่ดออโจไปสรไม่ใช่หรอกนะณติเสร็จนัมเบอร์4เม็งก็นี่ไปแล้วอขรอดุฤไปย่าတော့มั้ยตู่ตั้นปีมานี่ตู่ตั้นปีหมดเลยตําหมัดทาได้อขรดุฤရှိပြီဆိုရင်อขรสรไม่ท่องเอาล่ะเอ้ยอขรบานาไม่ท่องได้ท่องช่าบ่อายุมาบ่นัมเบอร์5 တရားသဖြင့်စောင့်ရှောက်တဲ့နတ်ကောင်းနတ်မြတ်တွေရှိတယ်ရိုးရာနတ်တွေရှိတယ်အဲ့ဒီလိုနတ်တွေကိုလည်းမပူဇော်မပါသာနိုင်တော့ဘူးဒါပလိ၅မျိုးလို့ခေါ်တယ်ဒါကြောင့်မလို့ကိုယ်မှာပစ္စည်းဥစ္စာမရှိရင်အဲ့ဒီဒုက္ခတွေလာတယ်နောက်နံပါတ်၉ခုနကတည်းကကိုယ်မှာပစ္စည်းဥစ္စာမရှိတဲ့အတွက်သူတော်ကောင်းယဟန်ပုံသားတွေတွေ့တဲ့အခါရောလှူစရာရှိပါတော့လားမရှိတော့ဘူးဒါကြောင့်မလို့မွဲရင်တော့နော်ဒု
ตลิฏฐทุกข์ตลิฏฐทุกข์ဆိုတာကမပြည့်စုံမှုဆိုရင်နံပါတ်1တလိဋ္ဌဒုက္ခတလိဋ္ဌထုတ်ခါဆိုတာကမပြည့်စုံတဲ့အခါကျတော့သူများနေသူမစားနိုင်မတောင်းနိုင်မဝတ်နိုင်မယုံနိုင်တော့ဘူးသူများနေသူစီးပွားမရှာနိုင်တော့ဘူးဟောသူများနေသူလှူနိုင်တန်းနိုင်နေဆိုတာကြီးမလုပ်တော့ဘူးတိလာလည်းမဆောက်တည်နိုင်တော့ဘူးဥပမာကမတောင်းတော့တိလာလည်းမဆောက်နိုင်တော့ဒါကြောင့်မလို့နံပါတ်1တလိဋ္ဌဒုက္ခဆင်းရဲသူ
ကိုမှာမရှိတဲ့ခါကျတော့နော်ဝေဖို့စားဖို့အာကူတန်းရောင်းဝယ်ဖို့တွေဟာသူများရှိရပဲအကျွေးချီနေရပြီဟိုခုခေတ်သူများနိုင်ငံသွားရဲဆိုတာမျိုးလို့ပေါ့သူများနိုင်ငံသွားလို့မရသေးခင်ဘုန်းကြီးတို့ရွာမှာတော့အကျွေးအရင်ဆွဲရတာတိတ်ပတ်တဲ့ဆဲဂျပန်သွားရင်တိတ်ခွန်းတဲ့ဆဲအကူရီးယားသွားဘလောက်အိမ်မှာပဲရှိမယ်နွားနဲ့ကျွေးပဲရှိတယ်ကဲနွားကြီးသွားနွားကြီးရဲ့ဒိန်းနဲ့ဆဲ ရွာရဲစိတ်တွေလုံးအိမ်မှာလည်းကုတပြည့်တဲ့စိတ်လည်းမရှိတော့ဥယျာလည်းမရှိတော့တေးကိုရောက်တေးကိုမရောက်တာတော့ဖုန်းကြီးနဲ့အဖိုးကြီးပဲကျဖုန်းကြီးပဲကျတော့နိုင်ငံရမရောက်တာတော့ဖုန်းကြီးရဲ့အဖိုးကြီးရဲ့ဖွားကြီးပဲတုံးမရတဲ့ဟာပဲကျရွာမှာရှိတဲ့အဖိုးကြီးဖွားကြီးတုံးမရတာနဲ့ဆရာတော်တန်ဃာတော်တွေပဲမရောက်တော့တာကျန်တဲ့ဟာတော့ဟိုဘက်ကကိုရောက်ကုန်ပြီနော်ထမ်းမရန်အဆောင်မကျန်တော့
Now, woody doka, cheat at it, a do warrior, miala de cadero, Luara ida, a duam aim. Luara ide, a duam aim. Naraga sorana doka, a do warrior, you tare cadero, two medium, a son and a juicy near the gigi la down in a 6 years. The case of the Jochita, Nara, Mabinem, then the Jinchen, Mabin and a blue biole. Hey, Ningashi, I've allowed you to rally, be only whether. เบี้ยจ๋าลงไม่ชีอยู่เนี่ยใจ๋าลงตัวอ่ะดิฮะใจ๋าลงเลยท่องได้ยอมไม่ชีเย็นนี้เลยไปปูจอกเลยเว้ยตัวซ่าได้เลยว่าอารมณ์ดีถ้าเว้ยบ่อยู่โตทําไมนี่หินนี่ซ่านี่แหละค่ะบ่าเนี่ยบ่าไก่มีเนี่ยชาเนี่ยโกดุขะไปดาบ่รู้ดุขะไปเลยมวยถ่าได้ตาตะมีดิไอ้มาชีได้หานี่ไม่สวยตังเงินนี่อ่ะไปดุขะไปดิชาเนี่ยตีตัวไปไก่ดิอ่ะเนาะ นาตะคู่ก็တော့อนุสริยทุกข์ဆိုတာအဲ့ဒါလို့ကျွေးရှင်တွေကဖန်မှန်တောင်းတော်လဲပဲပေးဆိုရင်ပိဿံမရှိတဲ့ခါကျတော့စတေးရှောင်ပြီပြီးပြီအဲပြီးပြီဆိုတဲ့ဟိုကလိုက်လံဖန်စီတဲ့ဒုက္ခကြောင့်ရပါပြီနိုင်ငံပြတ်ကျော်မှုကင်းနေတဲ့ဖန်တော့နောက်ဆုံးနံပါတ်6ဒါကတော့ဗာလဲဗန္ဒနာဒုက္ခမိသွားပြီဆိုရင်တော့အင်းထောင်နှံစံမြတ်ပြီတော့အဲ့ဒါဘုန်းကြီးရှောက်ပြောတာမဟုတ်ဘူး อีนาตุฑันมาพะยาฮ้อท่าดาแต่อย่างมันโพญีโลตฤดิเนาะทานะลุ่ขึ้นมาเลยส่วนแล้วช้ําตาอ๋อติ่นหนองติ่นเนี่ยเนเนอ๋อปิสิองค์สาชาบาตีละซ้อมดีจินเลยส่วนแล้วเปสิองค์สากูคาเรนอกเล็ดจี้เสียมะโลอ๋อกูตีละซ้อมเนี่ยอ๋อกูชาบาเอ้ไม่ปี่สงเนี่ยคาจะรอเนาะ
Panagasa, Kojinora, Janam Yimadi Hatara, Panaza, Panagasa, Tiriasa, Telefoniasa, Kojinora. Eh, the Mata alo, Zan alo, Yang, Atochemare, the Marishi Atochemare, the Lakudremaka, Lingasen, Ogo Inokuriama, Ikurian and Nari, Rijidama Lawenali, Benene Wina Almino, Kunanit. The other Lawenale. When they law on Duma Pesanchide. So that not only Lebame Boguri, through a soup and a loja. See why you soup and a loja at work. Sheasra, Dwaravia. Connected the Aturu Yade, for you to see that I don't know she blocked. The last cancer at a Congo tree with last campaign. Hopes and egos and on the Yasa Kamashi. Yasa Kandavis and on, eh, pay that Sakao, eh, pay that a Nichao, eh, or Sasakan. Haramla, she was air con at Hara. Adamusun, air con at Hare, and then we are in the Alon Yare, Buddha in the Domare, and Jay Dating, and Coffee Ale Taru Yare, and Emily Bessin, I to a Yasakan with Mabugo, and Wiamma, let Nanya eat Domia. Nanya eat Domia, but Wiamma. Eras, a shin, a Jerusalem, call it, or Bob Beat a little bit. Call it, name it all. The Yasakan, we are you. The Yasakan, we are you. Ludo, not hard. ใครยังง่าหลงง่าทาไอ้เจ้าโทรศัพท์ม่วนตองธรรมะตันหุบกะเล็กขันเนี่ยบ่ซี้ยินบ่าดอกเกเตยายาจินาล่ะอนายาจินาล่ะตยายาจินาล่ะอสาวาจินาล่ะตะชู่เปียวล่ะสู้ถ้าโหมาคนเนเนตองเตยาสกังวนน่ะบ่รู้วนไหนเลยชื่อวนไหนน่ะบ่สิเอ๋เลยอีวนไหนละอ๋อมูพี่สงวนไหนบ่วิปัตตนาโลอ้าทุบีเลย ฮ่าขนาดซวยเตียมรู้ป่ะซวยเตียมรู้ล่ะหุเตลิมะซามะซอตีก่อนอ๋อสิอีชั้นน่ะซวยถ้าดีมายีตาริอะอะซะซะยะยะหลู่ไปไหนโกปิสีโกษาเนี่ยน่ะยีตาဝင်มาซวยเออพ่อนี้ทีเนี่ยไอ้ยีตาတော့บ่มองมีชื่อวีวีช่องยีตาဖြစ်ยีตาน่ะไม่เอาวีวีช่องยีตาเอตรุမျိုးบ่เพ้เนี่ยตะญญงงีบ่เออยีวีสุดะยีวีเออกูริจ้ามาเว้เตียถ่ายอ่ะมั้ย ยาสังฆาเลยเด็กๆเดชะเมียนๆเตียเมียนๆไม่ยีตาลาได้ตีได้ปุ๊กนี่ละจิละจิเมียมาแต่ญุฒาเนี่ยปุ๊กนี่ละจิโลยาได้ถ่ายแม่เนี่ยละไปละถ่ายมาเลยอกูอยู่อกูจะถ่ายแม่อโมอ่ะรอทีๆอยู่แกบ่าซ่าดาตอกดาลีรอทะเมนุกลีวีไปบ่มั้ยสุดยีตาลาบ่มั้ยล่ะล่ะบ่มั้ยล่ะเล่หลองนี่ก็บ่สุราบ่าเปล่าละเลยสุราไม่ปี้สงโลชิงเตียชาวุหลอง ไม่เลยว่าบุแต่ยังไม่รู้พ่อหนูรู้ดีไหมในบางกูเมียนๆยาวเฉยมาเลยสิ่งช่างนั้นเดี๋ยวอาตุบิยาวเฉยมาเลยส่วนนี้ล็อกอะไรจีว่าอุตส่าห์จีว่าอุตส่าห์เปลี่ยนตัวมาไม่รู้ละรู้บ้างเลยไม่ได้ยังชาวบ้านคนนี้รู้เปล่านะไม่รู้แต่ยังจะเพียงจูซ่าชาวบ้านเปล่าลูบีกูเลยไม่ทราบเปล่าฮอร์เรทมากันยังวุริยานเนี่ยจีว่าเนี่ยพงเนี่ยนั่นลูกกันนี่เนี่ยขันธ์นี่เนี่ยพงโมกูเปล่ามาบีรู้เส้นเนี่ยสั่นนี่เนี่ยพงเลยโม
Hori siwa oza, jiwa oza, nengang ko. Lum yo ko ne makao. Ko ya tanya kai ato kuwa. No? The tape shed bo guan in muima, the tape shed in the bowl. Mamwea muing, a muima pitch in the bowl. That's a music kuwa, nilan piato apian. Alomale, chanda jiwa, aminyon diari go. Ya we bija bazo, lo tay doin in the alon lo chime. The yambo dotam bodhi, the dami pita mata diyo. Aho no data to data, aho no dama saintenam. Yozi no maga yonia, o shong yangwe, aulan sun sun, lundalulu, ajin aulno mum ya suave adi. Dami bishi now stinly a pieta in pieti, sesamano, deya tabo to golakaum. Dhamma tadi yobidi adan itakam bidi tadi aswam bakato kolagao. Dayan bodo bodhiman and kawam yewe kurang satrin diminomu bidi pi yue. Dham bodhi di daitam yawe niyago. Myo hat lepo di siro muge lebi. Dada zinada omni ne dham bodhiman we. Aulan sun sun lundu tutu to aunomu miya swabe ya yi. Duda dandeyadama o arago jaya shuen biotaro tamido piya jindi.
อ๋อหนอกูด้วยกูรักกูอยู่บาดเนี่ยกูมากูเนี่ยอ๋อวันเมียวเผยจีวาระกาธรรมะสิ่งเดนนั้นธรรมะเด็ดเด็ดเจ้าจูเสวิพิพิณีหันเตียมังโอผันผันคุยวิจันสิวิเนียจินดีอ๋อหนอกูตอนนั้นนุ่งยันยองลิ้นวิเชิงอาเชิงอาโออายาเผยจีวาระกาอ๋อหนอบุกุตัดวัดตุงอารุวิปยาลิ้นยาวโพวันเมียวเชียนเปียว โอ้ยอย่าตัวบาปิสวัสดิ์ค่ะ